ဒီအရှင်သူမြတ်နှင့်အရှင်သူမြတ်သည်ဂယုဏရှိသာမေတ္တာပွားလျက်သစ္စာတရားဟောကြားဆုံးမတော်မူရာဓမ္မတဏပလင်ပေါ်သို့ကြွားရောက်တော်မူလာပြီဖြစ်ပါ၍တရဏဂုံသုံးပါးနှင့်တကားအင်္ဂါ၈ပါးနှင့်ပြည့်စုံသောသီလတော်မြတ်ကိုခံယူစောင့်တည်ကျင့်သုံးနိုင်ရန်ဩကာသကတော်ကြောင့်ဖြင့်ညဉ့်ညဉ့်ညံပြပြရုံသေးစွာရှိခိုးပူသောခရောကြပါသောခမညာ ရခုယမဆာ၍အန္တရေခသိဘိခသိကြောင်းကြခသိရောဂခသိဗျာပါဒခသိတို့မှကင်းစင်၍မိမိတို့၏သီလသမာဓိပညာသိခသုံးရကိုကောင်းစွာဖြည့်ကျင့်နိုင်ကြပြီးလျင်အလိုရှိရာတောင်းတအပ်သော
အိုးယာမနာယာမသိယာမမွေးယာမကွေးယာဖြစ်တဲ့နိဗ္ဗာန်သို့မရောက်ရောက်အောင်မရရအောင်ကြင်ကြံကြိုးကုပ်ပွားများအားထုတ်လွယ်နိုင်ကြသည်ဖြစ်စေအာမန္တေတိရေနာဟာအတိသာတိလံဒါနယသာမိလောကံရတောတိလံမေတာမေတံမေဒုတိယံမိအံဝံမေတိရေနာဟာအတိသာတိလံဒါနယသာမိလောကံရတောတိလံမေတာမေတံမေတိရေနာမိအံဝံမေยามาวตามิตังวริทะอามาวตามิตังวริทะอามาปันติสัญญาจงตะลิจิตะคุมะกองอุมาณีติยะออกเปลี่ยนโพโซราละตริชิมาตถาชิมาတရားဆိုတာယုံကြည်မှုယုံကြည်မှုမရှိရင်ဘာမှပြုပြင်လို့မရဘူးပြောင်းလဲလို့မရဘူးဒါမို့ယုံကြည်မှုကိုအရင်တည်ဆောက်ငါဖရာတရားတန်ခါပေါ်မှာယုံလားယနေ့ဦးဇင်းပြောတာအာမဗန္ဒီပါအရှင်ဘုရားပြောတော့ဘာမှအပြစ်ရှိတယ်အပြစ်မရှိသို့တော့အပြစ်မရှိရုံနဲ့အမှားကိုကင်းဘူးအပြစ်မရှိတဲ့အမှားတွေအများကြီးရှိတယ်ဘာမှနော်အဲ့တော့အပြစ်တော့မရှိဘူးအဲ့မှာဖမ်းမှန်ပါဘူးဆိုတော့ဒါဖြင့်ဇင်းလုံးကျော်ကောင်းပြီလို့ပြောလို့မရပါဘူးဒါကြောင့်အာမဗန္ဒီဆိုတာဗန္ဒီဆိုတာအရှင်ဖျားအာမဆိုတာဝန်ခံနော်ဂတိပြုတာအာမလိုက်နာပါမယ်ကျင့်သုံးပါမယ်ပြောင်းလဲပါမယ်ဂတိပြုတာအာမဗန္ဒီဆိုတဲ့အတိတ်ပဲကအရှင်ဖျားလို့ပါလို့အဲ့တော့သူ့ဘာသာပြန်အာမဗန္ဒီဦးဇင်းကယမဟာဝရမိတာဝရိထာဆိုတဲ့အတိုင်းလိုက်ဆိုကြဘာလို့ဒီလိုပြောလဲဆိုတော့ဗန္ဒီတန်တာရဝတ္တေဗန္ဒီအရှင်ဘုရားဘုရားပြတိပြီးတော်တို့ကိုတိတရဏိနသဟသရဏဂုံ၃ပါးနဲ့တကွအပိစသီလပေါ့လေနော်အခုသင်္ကန်းနဲ့ပိစနဲ့ဘုဘတိပဲနှစ်ပါးလုံးပြီးကြာအဲ့ပါတော့အဲ့တော့ပိစနော်ပိစသီလ၅ပါးသောသီလတော်မြတ်ကိုဓမ္မယာစာမိတောင်းပါပါဤဆိုတော့သရဏဂုံ၃ပါးနဲ့၅ပါးသီလခံယူဆောက်တည်ဖို့တောင်းဆိုထားလို့အိမေတို့သရဏဂုံဆောက်တည်မယ်၅ပါးသီလဆောက်တည်မယ်ဆိုရင်ငါဆိုတဲ့အတိုင်းလိုက်ဆိုယမဟံဝဒာမိတံဝတိထဆိုတော့ငါဆိုတဲ့အတိုင်းဆိုကြ။အာမဗန္တိဗန္တိအရှင်ဘုရားအာမတပည့်တော်တို့လိုက်ဆိုပါမယ်ဘုရားဤ။အဲ့တော့နောက်ကဘာသာထပ်ပြန်ကြည့်။ဗန္တိအရှင်ဘုရားအာမတပည့်တော်တို့လိုက်ဆိုပါမယ်ဘုရား။ဘာဤအရှင်ဘုရားကဲထပ်ပေါင်းကြည့်။နော်အရှင်ဘုရားလိုက်ဆိုပါမယ်ဘုရားဘာဤအရှင်ဘုရားဆိုတော့ပြန်လည်းပေါင်းကြည့်အရှင်ပြေလား။ဟုတ်ပါဘုရား။ဒီဘလူအပ်အဲ့တော့တိတဲ့လူကနားဆောင်ကြည့်ရင်ဒီလူမတိပဲလုံနေတယ်ဆိုတာဖြစ်သွားပြတ်ရှက်စရာပေါ့ဇေလုံးကြော့မှန်ကန်မှုဖြစ်သွားတယ်ဒါကြောင့်ပြင်ခိုင်းတယ်ဘာလို့လဲဆိုတော့အသေးခွားလေးအသေးခွားလေးနဲ့နော်အဲ့ဒီအသေးအခွဲလေးတွေကိုဘယူးမဆိုင်ခဲ့တယ်ဝဲဒီနေ့မြန်မာလူမျိုးပြက်တယ်ဘုရားဘာသာပြက်တယ်နော်ပြက်နေပြီဘာလို့ပြက်နေလဲဆိုတော့ဝမခံကျင်လို့သာသူဝမခံမှာပြက်နေတာတော့အမှန်ပဲမှန်ပါဗျာမှန်ပါပါဟဲ့မှန်ပါဗျာဒီဘက်ကကြည်ကြည်ပေါ့ထောက်ကြပြတော့ကိုယ့်အကူကြည့်ရည်တည်တာအဲ့တော့အဲ့ဒါလေးဆုပ်ယုပ်ပုံကဘာလို့လဲဆိုအသေးပွားလေးတွေပဲဆိုပြီးတော့ဂယုမဆိုင်ခဲ့ရတယ်အဲ့တော့သူကပြန်ပြင်တော့မယ်ဆိုအသေးပွားလေးကစပြင်မှာဖြစ်မှန်ပါဟုတ်ပြီနော်မှန်ပါအဲ့ဒါကြောင့်ဦးဇင်းမေတ္တာရခံပြီးတော့ပြောနေမပေါ့လိုက်ကြနော်ကြားဘူးတယ်သိဘူးတယ်တကြိမ်ပြောဘူးရင်ဖတ်ခံမှန်ပါပြင်နိုင်အောင်ပြင်တို့အများကြီးတိဆောက်နော်မှန်ပါဒါကြောင့်ယမဟာဝရမိတံဝရိထအာမတေနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တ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 ဘုဒ္ဓံ தரணம் கிசாமி தம்ம
daranang gesami tanggang daranang gesami bodang daranang gesami tanggang daranang gesami tanggang daranang gesami dudiyambi bodang daranang gesami dudiyambi damang daranang gesami dudiyambi tanggang daranang gesami dudiyambi bodang daranang gesami dudiyambi damang daranang gesami dudiyambi tanggang daranang gesami dadiyambi bodang daranang gesami dadiyambi damang daranang gesami dadiyambi tanggang daranang gesami dadiyambi bodang daranang gesami dadiyambi damang daranang gesami dadiyambi tanggang daranang gesami di darana gamana mari bonang Tidarana gamana mari bonang Amin Panadi pada wiramani teka badan tamadi yami Panadi pada wiramani teka badan tamadi yami Adina dana wiramani teka badan tamadi yami Adina dana wiramani teka badan tamadi yami Kamidu maisa sara wiramani teka badan tamadi yami Kamidu maisa sara wiramani teka badan tamadi yami Buddha wada wiramani teka badan tamadi yami Buddha wada wiramani teka badan tamadi yami Turami raya meza pamadatana wiramani teka badan tamadi yami Turami raya meza pamadatana wiramani teka badan tamadi yami Wikala bhozana wiramani teka badan tamadi yami Wikala bhozana wiramani teka badan Siwidam Saza Manobi Saza Manobi Teka Badaham Nasa Zami Nasa Zami Siwidam Mimi Eldego Saza Manobi Saza Manobi Soloya Nyadole Soloya Nyadole Tekabadam Song Tendo Tekabudo Jimyaku Nasa Zami Masondo Bapaya Idam Mipunyam Adawakayam Waham Hordu Imam Bunya Bagam Tabatadanam Dima, apa mandi nak tanpa dita? Tama mesti yogi itu rasa yang bangun kenyal. Jadi rasa, Eka Mahabanita, mugu siaro biaji, desa temoba, tiada tanya aku, inya apa dia? Yusu kudo beroja baju kenyal. Kula nyerja desa nyeku Lidu elwa Ina senewa Dia kupiani Tunga ese Nyeyem mula Kutungani Kala tungja Sinya nyese Isi treu Enwe jemme Isi adi Hello.
နာကချောနာကချောချီခိစန္ဒဓမ္မပူဇနိယနေရာဌာန၌ဂျပန်နိုင်ငံသီရဝါဒဘုရားသာသနာတော်ကြီးယုံကြည်မြတ်လို့ရသောဂျပန်နိုင်ငံရောက်မြမမိသားစုများမှလူဒန်းပြုလုပ်အပ်သောဓမ္မပူဇနိယကာလအခါသမယ၌တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းပြည့်စုံစွာနဲ့ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေနားလည်အတိုင်းလည်သိကြပါစေသိတဲ့အတိုင်းလည်ဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်စသိမ့်အောင်ကြင်ကြံကြိုးကုတ်ပွားများအထုတ်နိုင်ကြပါစေလို့ရှိဥစွာအလုံးမေတ္တာပို့သပေးလိုက်ပါเนาะသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဘုရားယရဏတရားယရဏသံဃာယရဏယရဏတော်များ၃ပါးတို့နှင့်တကားအမိအဖဆရာသခင်ယေရှုရှင်ပေါင်းတို့အားပူဇော်ယေရှုစတ်သောအပြင်၎င်းဥသိဉ္စီမြောက်သူယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားယေရှုစတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါလေ။အလုံးသောသူတော်ကောင်းပေါင်းတို့လည်းမိမိတို့ရဲ့မမိတ်မလျော့မပေါ်ဆာသောတည်းမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာကိုဒုက္ခကိုလက်စသိမ့်နိုင်အောင်ကြိုးစားအထုတ်ကြပါလို့ရှင်းဥစွာလေးစားစွာနဲ့တိုက်တွန်းပါနော်အလုပ်ကြလားတာဝန်ပါဗျာဒီဓမ္မပြုတော့ဒါရိုက်လက်စကိုနိုင်နဲ့အားမနေရှင်အလုပ်နော်အတို့ဒီမှာကနေရာကလည်းခက်ခဲကြီးတော့ချိန်လေးနဲ့လွတ်လို့ရတာဆိုတော့ဦးဇင်းကလည်းမိုင်းထောင်ချီလာပြီးမှအကျိုးမရှိပဲမပြတ်ဘူးဘုရားတော်ကောင်းတို့လည်းခက်ခဲခက်ခဲပြေပြေမမနဲ့ပြင်ဆောင်ထားပြီးမှနော်ဘုရားကောင်းတို့ရဲ့ချွေးတဲ့စာတွေနဲ့ဓမ္မကြီးကတပါးတည်းရောက်ဖို့မလွယ်ပါဘူးဒီနားလေအဲ့တော့ရတဲ့အချိန်ကလေးအကျိုးရှိအောင်အသုံးချတယ်နော်ဘုရားတော်ပါအဲ့တော့ဦးဇင်းနေနဲ့ပြောတင်တာကဒုဗုဒ္ဓဘာသာကနေစောစောကပြောခဲ့တယ်အတိုင်းပဲအသေးမွားကိစ္စလေးတွေဘယ်ဆိုပြီးတော့အရေးမကြီးပါဘူးဆိုပြီးတော့မချိမဲ့ပြည့်ယူတတ်ကြတယ်ဆိုရင်တဖြည်းဖြည်းဆုပ်ယုံတယ်ဆုပ်ယုံလာတယ်ပျက်စီးတယ်အဲ့ဒီပျက်စီးမှုတွေကိုအခုသိကြမြင်ကြတယ်တစ်ချိန်ကမသိကြမမြင်ကြဘူးเนาะပြောမယ်ဆိုမယ်မရှိဘူးအခုအာဘူးတဲ့သူတွေကလည်းပြောလို့ပြီယောဂတော့ရောက်ရရမှာအာဘူးပူလုံးတော့လည်းဟိုတိုင်းပြည်အပြင်တော့ရောက်လာနောက်ဆိုကပအမြင်ဆုံးပြောရင်လာကိုဒီမှာဒီမေးကြည့်တယ်ဆိုတော့ဒါကဒီသက်ဆိုင်ဒီလိုငယ်ချင်းကကျောင်းသားဘဝကလေးကရင်ငယ်ချင်းတွေကဂျပန်မှာသွားအလုပ်လုပ်ကြတော့သူတို့သွားရည်လာရေးွက်ပမာပြက်နေဖတ်ဖတ်မောဆောင်ရွက်ပြီးခဲ့အဲဂျပန်အကြောင်းငယ်ငယ်လေးကြီးတဲ့အဲ့တော့ဒီရောက်လာတဲ့ပြည်ကြီးလက်တော့တချို့ကနှစ်30ရှိပြီနှစ်40ရှိပြီတချို့ကလည်းနှစ်20ရှိပြီပေါ့လေရောက်ကြโอเคဒါဖြင့်ဘာမား National Association ofဂျပန်ရှိသလားမေးရှိသလားဒါပြန်ဘာမဘုဒ္ဓစ်အဆိုစီယေးရှင်းဆိုမြန်မာဘောဆိုတော့ဂျပန်ဘောဆိုတော့ဘာဖြစ်လို့လဲနော်အများကြီးရှိတယ်ဒီတရားနာပရိသတ်တော့မကဂျပန်နိုင်ငံမှာလူများစွာရောက်နေတယ်ဆိုတော့ဒါပေမဲ့ဒီလူတွေဟာခုချိန်ထိအမျိုးကိုစောင့်ရှောက်ရကောင်းမှန်းဘာသာသာသနာကိုစောင့်ရှောက်ရအောင်မလဲ။ဒီလိုရှိနေတယ်။အဲ့ဒါပါလေ။အဲ့ဒါပါလေလို့ဆိုတော့
မိမိယောယောပေါ်ပေါ်ဆန်းစားနေတတ်ကြတဲ့အချက်ကြောင့်အဲ့တော့ယောရရလောက်သူလုံးနေနေရှိတယ်အသင်းကဘုဟုသအဲ့တော့မန္တလေးမှာလည်းဘုဟုအသင်းဆိုတာရှိတယ်ရန်ကုန်မှာလည်းဘုဟုအသင်းဆိုတာရှိတယ်ဘာလို့ဆိုဘုဟုမြို့နယ်မှာကယ်ဆယ်ကလေးကဒီလိုပဲအသင်းအဖွဲ့နဲ့ရွက်ဆောင်လာရက်ွက်လိုက်ရက်ွက်ထဲမှာကာလာသားကောင်းရှိတယ်အပြူကောင်းရှိတယ်အမင်းကြက်ကောင်းရှိတယ်သူ့ဘွဲ့နဲ့သူ့ပေါ့ရက်ွက်ထဲမှာကိစ္စတခုရှိပြီဆိုဒီလိုစုပေါင်းပြီးလုပ်ရတော့မြို့နယ်လိုက်ပွဲလေစုပေါင်းလုပ်ရတော့ခုဘုကုံမြို့မှာအဲ့ဒီအလေးချင်းကိုသိထားတော့အဲဆုံးသားပြီဗုဒ္ဓနေ့မှာဗုဒ္ဓဓမ္မသံဃာပူဇော်ပွဲဆိုပြီးတော့အသီးသီးကုသိုလ်ကောင်းမှုလုပ်နေကြတဲ့ပရိဟိတအသင်းတွေကိုစုပေါင်းပြီးတော့ကိုသင်းကလုပ်တာဒီသင်းကလုပ်တာတော့ငါ့ကိုပြောနေပွားတမြို့နယ်လုံးဆိုင်ရာပွဲတခုဖြစ်အောင်လှုပ်ဆန်းလို့လည်းအခုညီညီညွတ်ညွတ်ကြီးနှစ်နှစ်ရှိသွားပြီဗုဒ္ဓဓမ္မသံဃာကုသိုလ်ဝေးယူပေါင်းပြီအဲ့ဒါလေးပြီးသွားတော့ဦးဇင်းကတမျိုးနယ်တဲ့စည်းရုံးတွေလို့မဖြစ်ဘူးတနိုင်ငံလုံးစည်းရုံးရမယ်ဆိုဒီလာကန်ကြီးလေးပဲသတင်းဌာနတွေလည်းမေးကြတယ်ဗျူးကြတယ်ဆိုရင်ဘုရားဗျူးကြီးသားတို့ကပြန်ပြေတယ်လို့တော့ပတ်လိုက်ပါနော်ပရိဒတ်အသင်းတွေကိုစုပေါင်းပြီးတော့ organize လုပ်ဒါ organize လုပ်ရုံမှန်းသိသေးတယ် associate လုပ်နိုင်တယ်organize သူစီးပြီး association လောက်ပါအဲ့ဒီ association ကဘာအတွက်ပြောတာလဲဆို future plan အတွက်ပြောနော်အနာဂတ်အတွက် planning ဆိုတာရုပ်မြန်မာလူမျိုးတွေအလေးချင်းဖြစ်နော်ဒါဒီမှာနှစ်30ရှိပြီနေလာတာနှစ်30ရှိပြီနေလာတာအခုချိန်ထိဘာဘာ nationality associations of japan မရှိသေးပါလားမြန်မာမျိုးသားများကို why won't ဆောင်ရှောက်ကြမယ် why won't ထိန်းသိမ်းကြမယ် why won'tပြုစုကြမယ်အနာဂတ်အတွက်တာဝန်ယူမဲ့အဖွဲ့အစည်းခုတည်းရှိတယ်ဘာလုံး Buddhist Association of Japan ဘုရားဘာသာကိုထိတိဆောက်ချောက်ဖို့အတွက်တို့ဒီနိုင်ငံမှာဂျပန်နဲ့ဖြစ်စီအခြားသောလူမျိုးနဲ့ဖြစ်စီအင်တော်ကြရေဒေါ်လကောက်ကိုအချင်းချင်းအင်တော်ကြလေးတွေလကောက်ဝေးခွာလာတဲ့ကလေးတွေရဲ့အနာဂတ်ဒီသာသနာရေးအသည့်ဘယ်လိုပြီးမလဲဘယ်လိုဖြန့်ဝေပြီးမလဲမျိုးဆက်ဘယ်လိုထိမ့်မလဲဆိုတာအမှုမဲ့မှတ်မဲ့ဒီကြရတော့ကြာရင်မျိုးပြောက်သာသနာနဲ့အဲ့တော့အမျိုးဘာသာသာသနာဘယ်သူဆောင်လျှောက်ဒါကြောင့်အမျိုးဘာသာသာသနာကိုသာဆောင်လျှောက်ပြန်ပြောအမျိုးဘာသာသာသနာကိုသာဆောင်လျှောက်ရအားလုံးကအမျိုးသားရေးအသည့်ဘာသာသာသနာရေးအသည့်ဟာရှိတယ်အဲ့အမျိုးရောက်ရင်ဘာသာရောက်ရမယ်ဟိုတည်းကပြောခဲ့တာပြုလာပါအဲ့အဲ့အဲ့တော့အားလုံးကျေးဇူးပြုကြိုးစားဖို့အများကြီးလိုပါသေးတယ်နော်အဲ့ဒီမှာကျုပ်ကျုံမျိုးကြီးပါလား citizen ပေါ့လေနိုင်ငံကြီးသားမျိုးကြီးသားတွေနဲ့တွေ့ရတော့ဆိုတဲ့ဒီမှာတော့တော်တော်စီးနဲ့ကမ်းနဲ့တွေ့ရမှာပဲလို့ခြင်ထားတာခြင်တော့တော့ပုံပြီးပါပါပါဗျာ citizen အလုံးဘောပေါ့ဒီမှာရောက်လာတာပညာတတ်တွေများပါเนาะနိုင်ငံကြီးသားမြို့ကြီးသားဆိုတာဘာခေါ်တာလဲဘာကြောင့်နိုင်ငံကြီးမြို့ကြီးဖြစ်อ่ะအဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနေ့ပေါ့เนาะဆိုတော့ဘာလို့လဲဆိုတော့ဦးဇင်းခေါ်တဲ့တရားတွေကလည်းတဏှာနဲ့တဏှာနဲ့အတွက်မဟုတ်ပါအဲ့တော့ရှေ့ရောက်တဲ့သူကတော့အထောင်းခံအဲ့တော့ဒီဝေတာတော့မြန်မာတမျိုးသားလုံးနဲ့ဗုဒ္ဓဘာသာဝင်အားလုံးပဲကြီးဝေပါတယ်အဲ့တော့ဒါကိုလည်းအလွတ်မဲ့မပြောပါဘူးဗုဒ္ဓရှင်တော်ဘုရားဟောကြားခဲ့တဲ့တရားဒေသနာတွေဒီကတရားတစ်ပုဒ်ပေါ့အဲ့ဒီတရားကစာမှာတော့ဘယ်မှာရှိတယ်ဒီပိဋကသုံးပုံဆိုတာဗုဒ္ဓတရားတော်တွေကိုဖွဲ့ချမ်းစိတ်ဖြာပြီးတော့စုလုပ်တာသုံးမိသိသိထားအဲ့ဒါပိဋကသုံးပုံပေါ့လေအဲ့ဒီပိဋကသုံးပုံတွေကမှာအင်္ဂုတ္တရနိကေအင်္ဂုတ္တောပါဠိတော်ပိစိကနိဗ္ဗာန်ဓတကနိဗ္ဗာန်ဆယ်ပါးစုတရားထဲမှာနော်ဘုရားကအချက်ဆယ်ချက်ဟောထားလို့ဆယ်ပါးစုလည်းရောက်နေတာစတိုလုပ်ထားတာပေါ့အင်္ဂုတ္တရနိကေအဲ့တော့သာဝတိပြည်စေတော်အကြောင်းမှာဘုရားသတင်းသုံးနေတော့လိုတရတရားတို့ပေါ့ပဲပါတယ်လိုတရအဲ့တော့ဘုရားကောင်းစဉ်ကိုတော့ကြောင်းနဲ့စုနဲ့အေးစီတာဟာလေကောင်းနဲ့စုနဲ့အေးစီတာဘာလို့လဲတို့ကျော်လေးပုံစံကြီးရှိပြီးပါနာလားဆိုတော့ဘာလို့လဲစိတ်ကောင်းလို့
ချစ်မဆောင်သောဆုနဲ့ပြည့်ဝရရပါသည်ဟုတ်ကဲ့ကျေးဇူးကောင်းတဲ့ဆုနဲ့ကျေးဇူးပါပြည့်စုံပါအဆုတော်ဖြစ်ပြည့်စုံပါဘုရားဆုတော်ဆိုတာလည်းတကယ်တော့လိုအပ်တဲ့အရာတစ်ခုဘယ်လိုလိုအပ်တာလဲနော်တောင်းခြင်းကိုအားကိုးနေကိုပြောတာဘုရားဘုရားဤအလောင်းတော်သည်သူမိသားရှင်ရသိလက်ထက်ကဒီပင်တရာဘုရားဤခြေတော်ရင်းမှာဘာလို့ပြောလဲဘုရားစုပန်ခဲ့တောင်းခဲ့တာပေါ့နော်ကျွန်တော်ကသင်လို့ဘုရားဖြစ်ပြရသည်တဲ့တယ်ပြောရင်ဒါနော်ဘုရားဖြစ်ပြရသည်ဆိုတော့ဘုရားဖြစ်ထိုက်တဲ့အင်္ဂါရက်ဒီပုဂ္ဂိုလ်မှာရှိသလားလို့ဘုရားကကြည့်တယ်နော်သူဘုရားဖြစ်ရှင်တာသူဘုရားဖြစ်ကြွားဝါခြင်းလို့လားဘွယ်သူကုံသူကြီးတွေနဲ့လက်လဲပြီးတော့မောခြင်းမောက်ခြင်းလို့လားကြည့်ရတယ်လားတို့ကျောဘုရားဖြစ်ခြင်းလဲဆိုတာအဲ့လိုဒီဘုံကြီးရှိတယ်တပည့်တော်ကဘုရားစုပန်ဘုရားလူတွေဒါလေးတာဘုရားနော်ဘုရားစုကသူဘာလို့ပန်တာလဲသူ့လုပ်ငန်းတွေလည်းကြည့်ဦးသူကဘုရားစုပန်လို့သူကပြောတာသူ့အတွက်ကြီးအိတ်ထဲထဲသူဘုရားစုကဘာမှမပန်တာဘုရားစုပန်ဘယ်လိုမှပန်မရဘူးရှင်းလားဘုရားဘုရားကြီးတွေ့ခဲ့ရတော့သူကနော်အဲ့တော့ဘုရားစုပန်လို့ပြောတာပြောတယ်သူ့ကြောင်းလေးကသူ့အိမ်လေးကနော်ဘုံလေးတစ်ခုရေလေးတစ်ခုအထွက်တော့ဟိုတိုက်ပေါ်တော့ကဲကဲနေတယ်သူကဘုရားစုပန်ရလို့ဘယ်လိုလုပ်ရလဲသူမိသားပန်လာတာကဂရေ80ပစ္စည်းတွေကိုယူလို့ရယူရတော့စွန့်ထားခဲ့ပြီးတော့လုထားခဲ့ပြီးတော့ဒီပင်ကဘုရားကြွလာတဲ့ခါဒါလည်းနည်းနည်းလေးပြည့်ရတယ်ပြောမှဖြစ်မှာမဟုတ်ဘူးအချင်းကလည်းလုလို့ရနော်တန်ခါတသိမ့်ချင်ရဒါလည်းဘုရားချင်းပြူဝင်မဲ့ဘုံကကြီးကမလူသေးဘူးပြန်နော်တို့ဘုရားမှာအချမ်းရအတိတိရှိချိတ်အမာကန်ဒါပဲရှိအလုံးစုံ2000ပဲရှိနော်ဒီပင်ကလာကဘယ်ကြွကြွချမ်းရသသိမ့်ပါယဟန်နောက်ဝိတေးရလို့ကြတော့ဒီတဲ့ဘုံကကြီးတာလေလာအောင်မှသူကအခုတောင်မှဝိတေးရတတ်သားအပေါ်မှာတစ်ဖက်နတ်သမီးသသိမ့်နဲ့နော်ကာမဂုဏ်စီးတင်ခံစားတူတူနော်ဒါနာပြုလာခြင်းလောက်ရကြံရတာခြင်းအကြောင်းတရားကိုပြည့်စုံမှအကျိုးတရားပြည့်စုံမှလို့ဒါကြောင့်ပြောတာမှန်ပါပါဘုရားခဲအကြောင်းမလာလူလေဆိုရင်ကိုင်းတာကိုင်းတာတို့ပြောတာကျွတ်ကျွတ်အင်းကြီးနဲ့မကိုင်းတာတို့ကိုင်းတာတို့ပြောတာကဲမှာပြည့်နေလို့လို့ဟုတ်ပါပြင့်ပြီးတော့ပြင့်ပြီးတော့နော်ကိုလူမဲ့ပစ္စည်းကိုပြင့်ပြီးတော့ဒီလိုပဲဆွဲဆွဲမလုပ်ပါဘူးပြောတာခဲလို့သင်ရတာလည်းလေဒါလည်း class room လေးကိုလောက်ရှိရပါတို့တက်လို့တက်တော့ class room ဆိုတော့ဒါတော့မကဘူးကွာအများကြီးနော်အဲ့တော့အခုလဲတင်ပေးရတင်ပေးရနော်ကြိုက်ထားဆိုဆွဲမြတ်မြတ်လူလူတန်ဖိုးထားပြီးတော့အမြတ်တလူလူမှမြတ်လို့ပေါ်ရကျိုးရတို့တော့မြတ်မြတ်လူလူလူထားမှာနော်အခုလဲချစ်လို့ခင်လို့ပေါင်းလိုက်သင်လိုက်ကြပြီလင်မယားလည်းပေါင်းပြီးတော့တကြကြရံဖြစ်တယ်အစ်မမေးမပြောချင်ဘူးတင်လို့ပေးတင်လို့ပေးကွာတော့ကွာနိုင်သလားဆိုမကွာနိုင်နော်သားသမီးရလာတဲ့သားသမီးဘောမနှိမ့်မြို့ဘူးယောက်ျားရတဲ့ယောက်ျားမနှိမ့်မြို့ဘူးအိမ်ရတဲ့အိမ်မနှိမ့်မြို့ဘူးဝတ်ရတဲ့အဝတ်မနှိမ့်မြို့ဘူးအဲ့ဒါကပြောလို့ဆိုတော့ကျွတ်ကျွတ်ကြီးကြီးဆွဲတယ်ကဲရှင်းလားကျွတ်လို့ကတော့ကျွတ်ကျွတ်ကြီးကိုဆွဲမလို့ခဲ့တော့ဘာမှမရဘူးဗျာဘောပါ့မလားလူအလုပ်ပြောတယ်တယ်မီဆိုရင်လိုအပ်လို့တင်တာအများကိုပြုပြင်ပေးခြင်းလို့ဓမ္မဂရိကလို့ကိုယ့်အတွက်ကိုယ်ဆိုကိုယ့်အကူတရားအားလို့ကိုယ်လမ်းကိုလျှောက်သွားပြီးပြီဘုရားသခင်ကြီးကြောင့်ပါပါဘုရားဘောပါလားအများကိုအကျိုးပြုခြင်းလို့ဒီလို့လို့ပါပါဘုရားအဲ့တော့အားလုံးကတို့သဘောလေးထားပြီးတော့ပြုပြင်တရားမှန်တယ်ဗျာဘာလို့ပြုပြင်ပါဘုရားဒါကပြောမယ်လို့ရှိတယ်ပါပါဘုရားဘယ်လိုလဲမသိဘူးဦးဇင်းတို့ငယ်တော့ကိုယ့်အကူ research လုပ်တယ်စာရည်ပြည်ဖတ်တယ်ပညာရှိတွေမေးတယ်ဘယ်တော့မှကိစ္စတခုကိုအမှုမဲ့မှမထားဘူးမထားခဲ့တဲ့ဆိုတော့ခမဲတော်ကြီးနဲ့ညင်းနဲ့ခုံနဲ့ကြောင်းအိမ်မှာဘုန်းကြီးတွေကြွလာတယ်ညင်းနဲ့ခုံနဲ့ဘယ်သူ့ဘုံမှာတော့အရှုံးမပေးဘူးကိုသိကျင်တဲ့ကိစ္စကိုသိအောင်လုပ်ဒါကိုလည်းအခုခင်ဗျားတို့ပြောနေမှန်ပါပါဘုရားရှင်းတယ်နော်ရှင်းပါပါဘုရားကောင်းပြီအဲ့တော့အခုဟောမယ့်တရားခေါင်းစဉ်ကတော့တောင်းတဲ့ဆုနဲ့ပြည့်စည်တာဆိုတဲ့ခေါင်းစဉ်ပါဠိလိုကတော့နာမည်ကအာကင်ခဝက်ဝက်ဆိုတာဝက်ကဆိုတာအပိုင်အပိုင်အပိုင်ချက်
ဆိုတော့ဝတ်ဆိုတာအဲ့ဒီမှာတုတ်တီကိုစုထားတယ်အာခင်ခအာခင်ခဆိုတဲ့အဓိပ္ပာယ်ကမြန်မာလိုဘာသာပြန်ရင်လူတရာနော်လူတာပြည့်စုံနိုင်တဲ့အာခင်ခအဲ့ဒီလူတာပြည့်စုံနိုင်တဲ့တရားတွေကိုစုထားတဲ့ဝတ်မလို့အာခင်ခဝဲတုတ်နံပဲကိုကအာခင်ခတုတ်ဟုတ်ပြီနော်အဲ့တော့ဆုတောင်းတိုင်းပြည့်နိုင်တဲ့တောင်းတဲ့ဆုနဲ့ပြည့်နိုင်တဲ့လိုအင်ဆန္ဒပြည့်ဝနိုင်တဲ့တရားဆိုပြီးပြရပေါ့အဲ့တော့ဆယ်ပါးသောအဆုလို့ပြောရပြီတရားတစ်လုံးနဲ့ရသော်ဘုရားဗာပြောလဲဆိုတော့မင်းတို့လိုအင်ဆန္ဒမှန်သမျှပြည့်ဝကျင်ကြရည်သီလစောင့်ထိန်ကြပါဘုရားသီလဆိုတာဘာလဲ။ကိုကျင့်ရပါဗျာ။ခုနကပြောတဲ့စီကံ။ဆာမဗျာ။ရှင်းလား။လူမာလူသီလဆိုတာလူစီကံ။ယဟဗာယဟသီလ။ယဟစီကံ။နိုင်ငံကြီးသား။နိုင်ငံကြီးသားရဲ့စီကံ။မြို့ကြီးသား။မြို့ကြီးသားရဲ့စီကံ။မြူသားနဲ့ကြောသားတူလားတူပါပါဗျာကြောသားနေခြင်းလိုနေသွားခြင်းလိုသွားစားခြင်းလိုစားပြီးအိတ်ခြင်းလိုပြေးလိုက်ဘာပြောသနာမရှိမြို့ပေါ်မှာတော့အိတ်ခြင်းသွားမအိတ်နဲ့ဖတ်တာစားခြင်းလိုစားပြီးပြေးခြင်းလိုမပြေးခဲ့တဲ့ဟုတ်ကလားတူလားကသူသွားသူစီကားနဲ့သူနေမှာကဲစီကားနဲ့နေတဲ့သူကြတော့မြို့ပေါ်မှာလူရဆန္ဒပြေးပြီးတော့ချမ်းသာတာနေလို့ရမရရပါပါဘုရားတော့မှနေခြင်းလိုနေရတယ်စားခြင်းလိုစားရတယ်ဆိုတော့ဟောယောဂဖြစ်ပြီဆိုစေကုရာမရှိဘူးဟုတ်ပါဘူးဟမ်ခပါပြီးစီးနေလိုခြင်းမှာလည်းအင်တာနက်ကြည့်ခြင်းလည်းတော့မှမရှိဘူးဆိုကမာဒီမှာပြောတာဒီမှာတော့တော့ပြုတ်မရှိဘူးမှန်ပါဗျာနော်သို့တော့ကြွားပါလေကျောင်းထဲမှာနေတဲ့လူနဲ့မြို့ပေါ်မှာနေရတဲ့လူစင်တန်းချင်းဟုတ်ပါဘူးဘုတူတို့နေနိုင်တယ်စီကန်းရှိအလုံးစီးနဲ့ကန်းနဲ့နေကြမယ်ဆိုရင်လွတ်လပ်မှုလည်းရှိဖြစ်ရှိပါရဲ့ဗျာရေးရေးမှုရှိပါရဲ့ဗျာချမ်းသာမှုရှိပါရဲ့ဗျာအဲ့ဒီမှာစီကံပေါက်တဲ့လူတယောက်ပါလာရင်လွတ်လပ်ခြင်းလဲမရှိပါဘူးရစီမယ်ဟဲ့မှန်ပါရေးရေးကြီးရောရှိပါဘူးဗျာချမ်းသာခြင်းရောရှိပါဘူးဗျာဒါဖြင့်အလုံးတတဝါများရေးရေးချမ်းသာမှုလူရဲ့ဆန္ဒပြည့်မှုအရေးကြီးဆုံးမှာပါစီကံအရက်ခေါ်ခေါ်ရင်စီကံဘာသာအတရားနဲ့ပြောရင်သီလသီလ is equal to စီကံပါပါရှင်းလားရှင်းပါပါဘယ်စီတခုရှိဖွင့်အဲ့ဒီဘယ်စီစီကံရှိမှခိုင်ရဲ့တို့တဲ့စီကံတတ်မှတ်ထားချက်မရှိတဲ့အခွင့်အရေးဒီဘယ်တော့ခါမှတို့တဲ့ချင်းရှင်းပါပါဒီတိုင်းလူမျိုးတစ်မျိုးမြန်မာလူမျိုးတွေမှာမြန်မာလူမျိုးရဲ့စီကံရှိတယ်ဒီလေပြောပြတယ်ရိုးရတလိမပြအောင်တကြံပွဲကြီးတွေကျင်းပါတရင်ကျုပ်ပွဲကြီးတွေကျင်းပါအဲ့တော့တကြံပွဲကြီးသူများနိုင်ငံနေရာရအောင်တက်ခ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 က်ငှားပြီးတော့ကျင်းပါတာနောက်နှစ်ထပ်ငှားဘူးမြန်မာပုံမှုဆောင်ဘယ်လိုရှိဘူးကောင်းတော့ဦးလို့ဘုလို့ပြောနေကြသူတို့ရှက်တဲ့ဟာတော့မပါဘူးပြောတာငှားတော့ဘယ်မှာမလို့ပါသူများဖြစ်နေတကယ်တော့မြမရိုးရာတကြံကိုငါတို့ကကဘာမှာချပြတယ်ဒါကလို့တိုကျိုမြို့ရောက်သာသနာပြုမစ်ရှင်နရီအဖွဲ့ကဘယ်သူတွေလို့ပြောခဲ့ပြည်တော်ပါဘာတည်ဒီပဲပြည်တော်အဲ့တော့ကိုမျိုးကိုပါတာကိုသာသနာကိုယ်တိုင်ဆောက်ရှောက်တောက်ချင်အောင်မူးချင်အောင်တော့မှဒီနေ့မူးလို့မဖြစ်ဘူးဒီလိုဖြစ်နေရဟမ်အဲ့လိုရိုးရာတကြံကိုကဘာကသိစီရကဘာကမျက်လို့စီရလူသားအားလုံးကတန်ဖို့ထားနေရအဲ့ဒါငါတို့တာဝန်ဒီလိုလားအဲ့တော့ဘယ်လိုမှမဟုတ်ဘူးကဘာမျက်ဟာလည်းမူးယူနေတာတိုးတော့အဲ့သူတို့လည်းမူးလို့ငါတို့လည်းမူးလို့သူတို့လည်းရိုးရတော့ငါတို့လည်းရိုးရပြက်တယ်ဆိုတော့သူလည်းပြက်သူလည်းမူးကောင်းတယ်ကောင်းပါပါဘောလီမှာဂျပန်မှာငါတို့ရိုးရာတကြံကိုဒီလိုလုပ်သွားဂျပန်လူမျိုးတွေကတော့ကလေးစားလို့နောက်နှစ်ကိုကြွလဲပါအောင်လေခန်းကမယူဘူးဒီလိုဖြစ်တာအောင်လို့ရှင်းလားကိုတန်ဖို့ကိုမြင့်တင်ပြ
အဲ့တော့အားလုံးတရားရှိနော်မျိုးသားရေးစိတ်ဓာတ်တွေနဲ့ဘာသာရေးစိတ်ဓာတ်တွေထည့်ထားပါဦးနော်ဘာသာသာသနာကိုကစောင့်ရှောက်မှာဘုရားဘာသာကြီးလုတ်ခေါ်တာကြည်တန်းတိတ်ဝိလိုက်တာညင်ကြီးလိုက်တာစီကံရှိလိုက်တာအခုလူမျိုးဒီမှာထင်သေးရောမြန်မာလူမျိုးခေါ်တယ်ခေါ်တယ်တိတ်စီကံသိတော့လာမလို့ရရှိတာ။ဘာလို့ကြားဘူးသားလို့ they are not lazy and crazy မဟုတ်ဘူး။တို့ကြားဘူးတော့မြန်မာတွေက very lazy very crazy ယူပိုက်တယ်ငါပြည့်တယ်ပဲ။ရှင်းတော့ရှင်းပါရဲ့။ဟုတ်ပြီအဲ့တော့ဘုရားလည်းပြောပါပြီ။နော်ကိုကိုလိုက်လည်းသိထားပါလေ။ဟုတ်ကဲ့ဒီမှာလာပြီးတရားဟောတာမဟုတ်ဘူးခင်ဗျားတို့တိပြီးသားအတိလေးတွေသတိလက်လော့ဖြစ်နေတာလာသတိပေးတာပညာရှိလို့ပညာရှိတွေနေကြတယ်ဟောပါလားပါပါခင်ဗျာနိုင်ငံကြီးသားလို့ဘာလို့ခေါ်နိုင်လဲစီစီကစီနော်စီစီနဲ့ကံနဲ့စနစ်ကြနေတတ်ထိုင်တတ်သွားတတ်လာတတ်ပြောတတ်ဆိုတတ်လို့တောက်တဲ့ကျောင်းကလေးတွေကောင်းအောင်ကြားတယ်သူတို့ကားပေါင်းတတ်ရင်ကားကိုရွေ့အောင်လုပ်တတ်တယ်ကားပေါင်းတတ်တယ်လို့ထင်မင်းတို့ကလည်းစနစ်တကျမသိဘူးလို့အသိဘူးကွာကားပေါင်းတဲ့နေရာဒီစနစ်အရေးကြီးတယ်စနစ်တကျသင်ကြားထားမှာဘုန်းကြီးတွေကတရားဟောဖို့ပြင်လာမောင်းကြီးရဲ့တစ်မျိုးပေါ့ဝန်ကြီးကမောင်းတာတစ်မျိုးနော်လိုင်းကမောင်းတာတစ်မျိုးဟုတ်လားဟုတ်ပါသကားဗျံဗရာကောင်းနေမောင်းတတ်တာတော့မောင်းတတ်ညုံတော့တယ်မင်းတို့ကမင်းတို့ကားမောင်းတတ်ပြီမထင်နဲ့အခန်းထဲနဲ့သွားကြည့်ပါလားသူဘူးပြဲဦးဝဲတဲ့ဟိုကျုံလို့လို့ဒီကျုံလို့လို့ဆိုခန္ဓာကိုပြက်ကားမောင်းတာတောင်မှနီးစနစ်မျိုးစုံလို့သိတယ်အဲ့ဒီကြီးသားနိုင်ငံကြီးသားဆိုတာဒါစကားပြောတယ်စနစ်တကျပြောတယ်သူ့နေရာနဲ့သူပြောတယ်လောအမ်လောဘာပါဗျာ6တန်6ဘောက်တန်9 6တန်6ရည်ကြီးတင်တာရည်ကြီးရမယ်တိမ်ဝိတ်ကြီးတာတိမ်ဝိတ်ထားပါပါဘုရားဟောဒီနေ့မြို့ကြီးသားတွေပဲဆိုသူကရည်ကြီးကြီးပြောသူကပြောတယ်တို့တို့ကျိုးတိမ်နောက်တော့မြို့ကြီးသားတွေကဘုံငေါ့ရေးလာဆိုတော့သိသွားပြီမြို့ကြီးသားတွေပဲအဆင်ရှိတယ်ဘုံငေါ့ရှင်းလားရှင်းပါပါအားလုံးသဘောပေါက်လားပါပါဗျာအဲ့တော့ဒီလားဒီစိက္ခာဒစ်ပလင်တိတ်ရည်ကြီးအဲ့တော့ကောင်းပြီဘုရားကပြောပြီအကင်ခမင်းတို့လိုရာရခြင်းရင်လိုတရခြင်းရင်တောင်းတန်ပြည့်ခြင်းဘာခင်းရသီလသာသီလသာဆောင်နေပါတဲ့အဲ့တော့အကျင့်ပုဂ္ဂိုလ်စီတိကျောင်းကိုအလိုရှိညာကျောင်းလိုခြင်းရင်သီလဖြည့်ပါတဲ့ကျောင်းပြည့်စုံပြီဘောတော့ယဟန်ဒီအဓိကအခါပေါ်နေတာဟုတ်အဲ့တော့စားရဲရှိတာတို့အရင်ပြောပြီးအရက်တည်းပြောမှန်ပါဘုရားတို့ဒီစရာအေရှိအောင်လုံးပန်းနေရတယ်မလားမှန်ပါတော့လုံးပန်းရတယ်လုံးပန်းပြီးသားလူကလည်းဒီအိမ်လေးပြောင်းသွားအောင်လုံးပန်းရတယ်ဟုတ်ကဲ့လားတပတ်ပဲနေရာတနေရာရဟုတ်ဘယ်လိုတော့ကဲနေရာလိုချင်တဲ့နေရာဆိုတာအိတ်စရာနေစရာခိုင်းစရာဒါပြောတာမှန်ပါပါဘုရားနေရာလိုချင်တဲ့လူဘာလဲပြင်ပါပါဘုရားဘယ်သူပြောတာဘုရားလေးပါတော့ပါတော့ဘယ်သူပြောတာလဲဘုရားဘုရားဥဒ္ဓမင်္ဂလာပြောသွားတယ်ဖြစ်ဘုရားသောအားပြောကြတာအရှင်ဖြာတရားတွေဥဒ္ဓမင်္ဂလာတရားတဘုတ်ပါဘုရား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 အမျိုးဟုတ်တော့ဘုရားမျိုးလည်းပြည့်အယူကြိုက်စီရမလို့ညက်ပြီးသားဖြစ်တယ်။ဒါလည်းဒီလိုကွာ CP ကျက်တယ်စီလာ CP ကျက်စီကား CP ကျက်က45ရက်ပဲသာပြီးတော့ဟိုဘက်ဆက်ပြီး45ရက်ပြီးသားအဲ့လိုဆို45ရက်ကျွဲမှာပဲသူကအသားကူးတာစားတော့ကူးတယ်ကိုပဲဆက်စားတော့ရှုံးဘယ်စီကြက်
အခုခင်ဗျားတို့သတ်မှတ်ထားတဲ့ရက်ကလေးပဲနေရဘုဘက်ဆက်နေဝင်လဲရှာနေရလို့လည်းကြိုးမများဘူးနောက်အခု80 80ကြီးတွေ90ကြီးတွေရှိတယ်ဘုန်းကြီးကြွခဲ့ပါအောင်ကြွသွားတယ်နားမကြတော့ဘလို့မရအောင်ဘောပါလားပါပါရှာနားမကြတော့လည်းမျက်စိကမုံနေဘုန်းကြီးဆိုကြွလာဘူးလိုက်အောင်လဲဆိုဘူးလိုက်အောင်ဆိုဘာလို့ဆိုအဖွားမျက်စိမမြင်ဘူးမမြင်လည်းလည်းဒီကရပြည့်မြန်မာလို့ရှင်းလားရှင်းပါတယ်ဘာသာကျွေးမှာပုံ45ရပြည့်သတ်နော်ကျွေးလေအဖို့ပဲအခုရတဲ့အချိန်ကလေးအကျိုးရှိအောင်ရှင်းလားရှင်းပါတယ်ဟုတ်ပြီအဲ့တော့ကျောင်းလိုချင်တယ်ဆိုတော့နေရာအဆောက်အုံလိုချင်ရင်နော်တိလာဆောက်ထင်းချင်းတို့ရာအဆောက်အုံပြည့်နိုင်တယ်ဘုရားကပြောဟုတ်ပြီနော်ဒီချက်ကလေးရေပြောတော့မယ်အကျဉ်းပြအဲ့တော့နံပါတ်1တေငန်းအစရှိတဲ့ပစ္စည်း၄ပါးပစ္စည်း၄ပါးဆိုတော့ကျောင်းထပ်ပါလာတာပဲစွမ်းတေငန်းကျောင်းပစ္စည်းဒါလေးပြည့်စုံခြင်းလေဆိုရင်လေသီလဆောင်ခြင်းသီလနဲ့လားပြည့်စုံအောင်လေဒီပစ္စည်း၄ပါးမပေါ်များမှာပူစရာဘုလို့အဲ့တော့ခုလည်းခင်ဗျားတို့စာဝတ်နေရင်အခက်အခဲဖြစ်နေဘာလို့သီလဆောင်ခြင်းတော့ဦးဇေတူတူလေးဟောခဲ့ဖို့ပါတယ်ဥမာဒီမှာဟောထားတာခင်ဗျားတို့ကြားလို့ပါသီလဆောင်မှာပြောပြောသီလဆောင်မှာဘာသာပြောပြောသီလဆောင်မှာဘာသာလူလေးနှစ်ယောက်တစ်ချမ်းသုံးသာပြောမှကြည့်နော်တို့တစ်ချိန်ကကြားဘူးထတာကဘာသာပြောသီလဆောင်မှာကုမတော်သီလဆောင်မှာရဲ့ကုမမရောတော့ဘယ်တော့ဘယ်တော့တော့မတော်ဘူး။ဒါကတော့ချက်ပါ3နှစ်အလုပ်မလုပ်ဘူး။ဆက်တယ်လည်းမတော်ဘူး။နေ့နေ့ဆက်လည်းမတော်ဘူး။ဘောပါလား။ဘောပါလား။အဲ့အဲ့ဒီကျမှသာဒီလဆောင်မယ်ဆိုရင်တော့ CP ကျက်လို့နော်။ကျက်ကင်ဆိုင်လာရောက်သွား။ဒီလကတော့တောက်သွားရှင်းနော်ရှင်းပါတယ်သဘောပေါက်သလားပေါက်ပါတယ်ဥမာတောင်းမာသီလဆောင်အဲ့ဒါအမှန်လားသီလဆောင်မာသီလဆောင်ဘယ်ဟာမှန်သီလဆောင်ပါပါဒါပေမဲ့ဥမာတောင်းခြင်းရင်သီလဆောင်ရှင်းနေသလားရှင်းနေပါတယ်ဘုရားမြတ်တို့တိုးကြိုးမှနေနိုင်ဖို့ကြတော့သူတို့စီကားရှိတယ်လို့လိုက်ပြီးတော့စီကားမရှိအောင်လားရှိပါဘူးတိုးတိုးနေဖို့ကြရှိတယ်ဘုရားဘာသာဝင်ဖြစ်ဖို့ငါဘုရားသားတော်သမီးတော်ပိသောငါသီလဘယ်လိုဖြစ်ရငါသမာဓိဘယ်လိုဖြစ်ရငါပညာဘယ်လိုဖြစ်ရလို့စတိတ္တကြအမြဲစီမံရေးချကြိုးစားနေတဲ့သူရှိပါဘူးရှိပါဘူးရှင်းလားရှင်းအောင်လို့ကိုသိမသိသိပါတယ်ရှင်းနေပြီဆိုရင်လည်းတိတိကျကျကြိုးစားကြဖို့လိုတာပေါ့မှန်ပါပါเนาะကြည်လာကြပြီတပည့်တော်စိတ်ခဲမှာတော့ဘုရားဘာသာဝင်ဖြစ်အောင်ကြိုးစားနေတယ်ဗျာဟုတ်ပြီကြိုးစားနေတယ်ဆိုရင်ကြိုးစားနေတယ်လို့ပြောရုံနဲ့ရပါပါ။ဒီနေ့ဒီနေ့စစ်စီရ။ဒီနေ့နဲ့ဒီနေ့ငါသီလဘယ်လောက်ကျူးပြတ်လဲ။ငါသမာဓိဘယ်လောက်ကျူးပြတ်လဲ။ငါပညာဘယ်လောက်ကျူးပြတ်လဲ။ရှင်းလား။ရှင်းပါရဲ့။ဒါလည်းမကောက်ဘုရားတရားပေါ်မှာယုံကြည်ဖို့ဘယ်လောက်စင်ကြယ်လာလဲ။ဘောပါနော်။ဘောပါပဲ။ဘုရားတို့အကျွေးပဲယုံကြည်ရဲ့။နော်အားလုံးရှိမှာရေရေကြီးညာပြီးပြောနေတဲ့ပုဂ္ဂိုလ်တော်မှာတစ်ခါတလေတရားဟောရင်ဟောရင်နေမှာပို့ပို့ပြီးတော့စင်ကြယ်လာတဲ့ယုံကြည်မှုတွေရှိသေးတယ်။တချင်ကမတော့မမြင်ဘူး။ခုမှပို့လိုက်တာ။ဒီနေ့လည်းခင်ဗျားတို့တရားဟောဖို့တရားရှာ။ရှာတော့မှာတော့ဟိုတလေက6ပါးသူ့ဆိုအများကြီးမှန်တယ်ကွာ။နည်းနည်းရှာလို့ဆိုပြီးဓမ္မအစရှာအောင်ဆုံးလိုင်းလိုင်းနဲ့အင်္ဂုတ္တုဆယ်ဘာစုရောက်တာနော်ပြောချင်ပြောချင်ပြီးချင်အရင်ဟောပြီးသားတရားလည်းမဖြစ်ရဟောနေတဲ့တရားပေါ်မှာလည်းအာလောစိတ်ဝင်စားရနောက်တစ်ခါဟောသလောက်လည်းသူတို့အကျိုးရှိရနောက်ဂျိုဂျိုနဲ့ဂျပန်နဲ့လည်းကပ်ရစဉ်းစားတရားတစ်ခွက်ရှာဆိုတော့မဟုတ်ဘူးဒါကြောင့်ဒီလေးနာရီမထိုးခင် shopping mall ကပြန်လာတယ်ဒီနေ့တော့ shopping ထွက်ကျွန်တော်တို့ဂျပန်ဈေးဝယ်မကောင်းတော်ထွက်ခဲ့တဲ့နိုင်ငံတွေမှာဈေးဝယ်မကောင်းဆုံးနိုင်ငံဟာဂျပန်ပဲ။ဟုတ်ပြီ။အဲတော့အဲ့ဒါတွေလိုက်ကြည့်ပါလို့ဒီနေ့ shopping ထွက်တယ်ဆိုပေမဲ့လိုက်ပြီးတော့ရှောက်ငေးတာ
အဲ့တော့ငေးပြီးတော့၄နိုင်ကျော်ထိုးခင်ပြန်တယ်ပြန်ပြီးတော့ဇာဖတ်ဦးမှဖြစ်မှာဧည့်သည်လုံးဝမတွေ့ဘူးလို့ပြောတာဒါပဲလို့လဲဆိုတော့တရားဟောဖို့ရကျိုးနှလုံးဆွင့်ထားမှာကျိုးကြည့်ထားမှာအစင်ပြီးဘာလို့ခုနလိုအိုးနေဖွက်နေဖြစ်လာရင်ကျိုးသာကြည့်မထိုင်ရင်သွားလို့ရှိနော်အဲ့တော့ကောင်းကြည့်ပစ္စည်းပေါ်များလိုခြင်းလဲဘာလို့တရားဆောက်ဟုတ်ပြီယဟန်သာနာဆိုတာလူတဲ့ပစ္စည်းကိုစားတယ်ဟုတ်တယ်နော်သောနဲ့သူများလာကမစားတယ်သင်္ကန်းနဲ့သူများလူမှာဘွက်ဖြာတာကိုကြာတာနော်အဲ့တော့လူတဲ့ပုံကိုယ်တွေကိုယ်ကိုလာလူလို့ကိုစားရတယ်ကိုနေရတယ်ကိုဝတ်ရတယ်ဒါလေးသတိထားပြီးတော့အဲ့ဒီလူတဲ့ပုံကိုယ်တွေကိုအကျိုးများစေခြင်းနဲ့ဆိုရင်လေဒီလာဆောင်ထည့်ရမယ်လို့ပြောပြောဆံပါပါဘုရားကောင်းပါအဲ့ဒါယဟန်တို့ပါကိုယ့်အတွက်ပြန်ကြည့်ပါကိုယ်ကနေစရာကိုဘယ်သူခွင့်ပြုပေးလို့ရသင်္ကေတပြီးဒီဂျပန်နေရလက်ခံထားလို့ပြောလို့မနေလို့ရဒီဂျပန်နေလက်ခံထားရင်နေလို့မရမှန်ပါတယ်ပြန်ဆိုပြန်ရမှာကျွန်တော်လက်မခံဘူးဆိုတော့ဘာမှတတ်မှန်ပါပါဟမ်မှန်ပါပါသူတို့ကျေးဇူးရှိမှရှိရပါတယ်မနေ့ဒီလိုလုံးလုံးပေးနေလို့နေပါလေမပြောပါနဲ့လုံးလုံးဖို့လာလက်ခံပေးတာကိုကဒီကိုစားဖို့ဟမ်ဘယ်လိုအလုံးလက်ပေးထားလာကလည်းပေးထားကျေးဇူးရှိဘူးလားရှိပါပါအဲညာတာကဒီမှာလူရာစားတာပဲလို့မတွက်နဲ့တခါကိုမိသားစုလိုက်အပြန်အလှန်စောင့်ရှောက်မှုတွေရှိဘူးလားရှိပါပါအဲ့ဒီကိုကိုစောင့်ရှောက်ထားတဲ့ကိုပေါ်ကျေးဇူးရှိသူဒီကိုပြန်ပြီးကျေးဇူးဆက်ဖို့လိုအပ်တယ်ဘာပါလဲ။ဒါဖြင့်သူတို့လူတွေအကျိုးများစေခြင်းနဲ့ဆိုရင်ဘာလို့ဒီလာသာဘာလို့ဆိုတော့ကိုယ်လိုဘာပြဖို့လဲဘာလို့ဒီလာသာဆောက်ဆောက်ပြန်တခါအများအတွက်အကျိုးရှိဖို့လဲဒီလာသာဆောက်ဒီလာဒီလာဘလောက်အရေးကြီးလဲဆိုမှန်ပါမှန်ရှင်းတယ်နော်ရှင်းပါဘူးသူကဂျပန်နိုင်ငံရောက်လာတဲ့အခါမေးကြပါလို့ပြောဒီရောက်တော့ရှင်းပြဘယ်လိုခံစားရလဲဘယ်လိုနေလဲဒီမှာတော့အနှစ်သက်ဆုံးကဂျပန်လူမျိုးတွေရဲ့စီကန်ရှိတယ်စင်ကာပူနိုင်ငံဆိုစင်ကာပူဆိုဈေးရွက်တော့ရှိတာပါရွာတရွာလောက်ကောင်းကောင်းအုပ်ချုပ်နေရွာလောက်နေတော့လူချင်းမုန်းနေလို့မရဘူးခုဒီမှာမြန်မာလူမျိုးမြန်မာလူရဲ့နှဆလောက်ရှိတဲ့တိုင်းပြည်မှာနော်မြန်မာမျိုးရဲ့တဝက်သာရှိတဲ့မျိုးပေါ်မှာစနစ်တကျသူတို့အုပ်ချုပ်ထားလိုက်တာဒါကတဝူးတယောက်ထဲကောင်းလို့ရမလားမရတော့ဒီစီကန်ကိုတသွေမတိန်လိုက်တာနေကြတယ်ဂျပန်လူမျိုးလူရဲ့မျိုးချစ်စိတ်မှန်ပါဗျာပြောရဦးလို့ယထာစီတော့မဆိုတော့တန်းစီတန်းစီဟိုတန်းစီတဲ့အဲ့ဒါဂျပန်လေးအချင်းလေးဂျပန်လေးအချင်းလေးကြည့်ပြီးတော့ဩခုချိန်ဒီအောက်တန်းစားစိတ်ကမပြောင်ဘူးဟိုကလင်းစားတယ်သူကထိုင်ကြည့်တယ်ဒါမှမဟုတ်မှမနေဘူးလိုက်လေးလာလဲဆိုတာရှော့ပင်းမျောဆိုတာကောင်းမလေးတွေကြည့်ခြင်းကိုတက်တက်သွားတယ်ကြည့်လဲကြည့်ရပါဘူးဒီကိုစီမပါမြင်ရတယ်တကယ်ကနော်ကြည့်တယ်ဦးနေရရုပ်တမတော်ဝယ်တကယ်တို့ပမာပြီးလို့ဆိုအရင်ကဇွတ်တိုးပြီဘယ်လိုဘုရားလဲဆောက်ဘုရားပတ်ဆံမှာအားမရှိဒီလူချင်းစိတ်ရှိနဲ့ရှိဆောက်ဩတော်လိုက်တာတို့နိုင်ငံတန်းစီလို့လည်းပြောလို့မရစီညာတော်လည်းကြားဖြတ်လို့အော်အောက်တန်းကြလိုက်တဲ့လူမျိုးမာပြားဟာလည်းပြောတာပါခင်ဗျားတို့တော့ပါလားပါပါတယ်အဲ့ဒါဒီရောက်တော့လဲဆိုတော့ပြောဟိုလေဂျပန်ချင်းဦးဇေယျနိုင်ငံတကာသွားတယ်နိုင်ငံတကာထားပါလို့နည်းနည်းကြီးကျယ်သူကဂျပန်ရောက်သွားအဲ့တော့အပြင်ပနိုင်ငံတွေသွားတဲ့အခါဦးဇေယျစိတ်ကပါသွားလဲသူတို့နိုင်ငံသူတို့လူမျိုးရဲ့ကောင်းချက်တည်းရှာဘယ်တော့မှအပြစ်မကြည့်ဘူးဆိုတော့အပြစ်ကကိုယ်နိုင်ငံတွေကိုတပုံကြီးရှိတယ်ဆရာလိုက်ကြတယ်မလို့ဟုတ်ပါဘူးဟုတ်ကဲ့လားဟုတ်ပါဘူးကောင်းဘွက်တွေကြီးလိုက်ရှာအဲ့ဒီကောင်းဘွက်တွေကိုကိုယ်နိုင်ငံမှာပြန်ထည့်ပေးတယ်တော့သူကကိုယ်နိုင်ငံမျိုးကိုဆင်းလိုက်ပြီဆိုတော့လေရင်ခွေးမှာလေရင်အောက်မှာကြာသေးဘူးအပေါ်ကရှိနေကြတဲ့ကြီးပါတော့အပြစ်ကြီးချာတယ်ကိုယ်ပြည်ရောက်ရင်ကိုယ်ပြည်ရဲ့အပြစ်လိုအပ်ချက်တွေကြီးကြီးနိုင်ငံသားတိုင်းနိုင်ငံသားတိုင်းလူမျိုးတိုင်းလူမျိုးတိုင်းအဲ့ဒီစိတ်ကရှိရင်ဘယ်လိုနိုင်ငံတူတဲ့တရားလားမှန်ပါဗျာခုတော့ဒီဟိုစင်ကာပူရောစင်ကာပူရီးယားတဲ့ဟာ
ပြပြောနေကြတာကမာရီကသူပြပြသူကသူ့နိုင်ငံလာပြီးတော့ပေးခို့လို့ကိုယ်ကဂျပန်လေဂျပန်လေဒီလိုပြီးတော့ဂျပန်ရွေးစားစားတယ်ဘောပေါက်သလားပေါက်ပါဗျာကျေးဇူးရှိတယ်အလုပ်ပေးထားတာလည်းကျေးဇူးပဲခမင်းကျွေးထားတာလည်းကျေးဇူးပဲအရေးပေးထားတာလည်းကျေးဇူးပဲဒီပြပေါ်မနေနဲ့ကာချပင်နေတယ်လည်းမပြောမယ်ဘောပေါက်သလားပေါက်ပါဗျာအေးအဲ့တော့သူကျေးဇူးကိုလည်းသိတတ်ဖို့အတိရပေါ်ကိုကို၆ပန်ထားတဲ့ပုဂ္ဂိုလ်တွေအကျိုးရှိအောင်ဘာလို့လဲ။ဒီလား။ဒီလား။ငါစီကားတော့မဟုတ်ဘူး။နော်။ငါဒီမှာဂျပန်နေနိုင်ရုံတော့မဟုတ်ဘူး။မှန်ပါပါ။နော်။ကျိုးကျိုးမွေကြီးစီကားရှိတဲ့မျိုးကြီးကိုစီကားပြတ်သွားအောင်ငါတောင်းပေးမယ်။မှန်ပါပါ။ဟုတ်ကဲ့လား။မှန်ပါ။ဂျပန်လူမျိုးတွေစီကားရှိတာအဲ့ထက်မှအပြစ်ပါတော့ငါတို့တောင်းပေးကိုကိုလည်းစီကားလိုက်လာတာကကိုနေဖို့ထိုင်ဖို့အဆင်ပြေဖို့တော့တတ်တတ်မဟုတ်ဘူးသူတို့ရဲ့စနစ်ကျနေတာလေးပြက်စီးမသွားအောင်ဆရာစင်ကူရောက်တော့ကလေးလေးကလေးလေးဒီမှာတော့ဇေယျကြီးလုံးလုံးမပါဘူးပေါ့အဲတော့တစ်ချိန်တော့ပို့မှာပညာထူးကျော်တဲ့ကလေးလေး discussion တတ်တတ်ပို့စီစဉ်ရှိပါတယ်နိုင်ငံခြားတိုင်းပြည်ကိုပို့မယ်အမြင့်ကျအောင်ပြတ်ဘယ်နိုင်ငံကြားမှာမရောက်ဘူးတဲ့ပုံကိုယ်တွေနိုင်ငံပေါင်းဆောင်ဖြစ်သွားရင်တော်တော်ဟုတ်ပါရဲ့အမှားတော့ဟုတ်ပါရဲ့ပညာထူးကျော်တဲ့ကလေးတွေကိုနိုင်ငံကြား discussion ပို့ဆက်ရှင်ချစ်အဲ့တော့စင်ကူရောက်တဲ့အခါကလေးတွေခေါ်သွားတယ်ပြန်တက်ပြရတယ်ရောက်တစ်ဆင့်တော့ဈေးခံပြီးခေါ်တယ်အဲ့တော့ဟိုရောက်သွားတဲ့အခါမိနေကလေးတယောက်ကပြောခေါင်းကြီးတယ်လမ်းရှင်းဦးရဟုတ်ပါတယ်ကားလည်းဈေးမမလားဆောင်းဒီလေးတို့ကစီကန်းရှိနေတဲ့မြို့လေးကွာငါတို့ရောက်တယ်လည်းမပြတ်ပါဘူးကိုမစိုးလို့တယောက်မှမဟုတ်ဘူးပြီးစီရဆောင်ဘယ်မှာတော့နေတို့ကအလဲလာတာလို့တို့ကအလုံးနေလာတာတို့မှဘာလုံးမှမရှိဘူးခိုင်ဆောင်ငါဒီဝတ်ကြည့်တယ်ကူတော့ရဲ့နောက်ဒီဝတ်တွေဒီနိုင်ငံလက်ခံတော့မှာပြောကိုပါလားဘယ်ကဖြစ်လဲကိုပါပါဘာဖြစ်တယ်လို့ဖြစ်ဒါသတိထားဒါကြောင့်လူအင်ဆန္ဒပြည့်စုံခြင်းကိုဂျပန်နိုင်ငံကြီးတိုးတက်ပါတယ်ဟုတ်ဘာလို့တိုးတက်သွားတယ်လဲဖြေရှာကြည့်တော့တိစီကံနှစ်မျိုးချင်းအမျိုးဘာသာသာသနာကိုသာဆောက်ရှောက်အမျိုးဘာသာကိုသာဆောက်ရှောက်ဒီနေ့တော့ဒီနေ့ပါဘာအဲ့တော့နောက်ချက်လေးကိုယ်လုံးမိသားဖြစ်တဲ့ဆွေမျိုးညတကာလေးအကျိုးစီးပွားများစေခြင်းနဲ့ဆိုရင်လေအလောရပါဘူးဘယ်နည်းတွေကဆုံးဆိုင်တယ်ပြောစောကတဲ့တကာကြီးဆိုရည်စချတရားဟောပါဆိုတော့ဟောပြီးတော့တကာကြီးတို့လို့ခင်ဗျားတို့ဒီတိုင်းပြီးရောက်လာပြီးနေနိုင်တယ်ဆိုတာခင်ဗျားတို့ဘိုးဘွားပြီးပြီးအတိတ်ဘဝဘဝများစွာကတော်ဆက်ခဲ့ဘူးလေမိဟောင်းထဟောင်းဘိုးဟောင်းဘွားဟောင်းဒီကြီးဒီကြီးမှာရှိတယ်ခင်ဗျားတို့ပြုခဲ့မှုတဲ့အကြောင်းကံပနဲ့ရှိလို့ဒီနေရာလာလို့ရတယ်မှန်ပါပါဟုတ်လားဟုတ်ပါပါအေးအဲ့ဒီဘိုးဟောင်းဘွားဟောင်းမိဟောင်းဖဟောင်းတွေကဟောရင်ငါတို့အမျိုးလေးတော့ပမာပြပါရှိတယ်ဗုဒ္ဓဘာသာဝင်လေးရှိတယ်အဲ့ဒီကောင်လေးဒီရောက်အောင်ဒီကောင်မလေးဒီရောက်အောင်ခေါ်လိုက်ရင်တော့ငါတို့ကုသိုလ်ရင်အမြရရမှာပဲလို့ထင်ခေါ်တယ်မှန်ပါပါမှန်ပါပါထင်ခေါ်တယ်ဘောပါနော်ဘောပါပါအဲ့တော့သင်အမှုမဲ့ဘာမပြောတာလဲပြေကတော့ကျန်းစာတွေမှာရှိပါတယ်ရာဇဂျိုပြည်ကြီးမှာရာဇဂျိုမျိုးကြီးကြီးကျယ်လာတော့မျိုးတစ်ချက်ကိုသာသနာကစီးတယ်စီးတယ်တော့မျိုးတစ်ကျိုးမယ်ပေါ့ဆိုတော့အကွက်ရိုက်ဆုံးရှိတယ်လူတွေကအောက်မှာမူးကြီးမရတယ်ကမြေတိုင်းစည်းရင်းနဲ့အကွက်ရိုက်နေတော့အရင်ဆုံးနေရာလုနေကြတာနတ်ကြီးဘုံဇုံနဲ့ဆိုတာရှိတယ်။အဲ့တော့ဒီနေရာငါသားလေးလာမှာဟောတာငါသားမြေကြီးဖြစ်မှာ။ဟ
ဖိုက်တာအရက်ဆိုင်ရောက်မဲ့နေရာ၊ဗီယာဆိုင်ရောက်မဲ့နေရာ၊ကာရာအိုကေဖွင့်မဲ့နေရာ၊သူ့နဲ့တူတော့ရှင်းလားရှင်းပါပြီ။ကျိုးကျိုးကျိုးပြီးတရားဥထားတယ်။ခုလည်းတပည့်တို့တွေရောက်ဖို့ဆိုတာသူတို့တွေရဲ့မြစ်တာသူတို့တွေရဲ့စေတနာသူတို့တွေရဲ့အကျင့်တာတွေကြောင့်ဒီလိုရောက်လာပြီဆိုတော့ကိုကသူတို့ကမျော်လင့်ထားတာမင်းတို့စီကကုသိုလ်ရမယ်ငါတို့ဒီဘုတ်ကကျွတ်ရမယ်ဒီလိုညီမတာဒါပေမဲ့ကိုကကုသိုလ်မပြုနိုင်သီလမဆောင်နေနိုင်သူတို့လိုချင်တာရှင်းလားရှင်းပါတယ်ဒါလည်းသူတို့အတွက်အကျိုးပြုနိုင်သူဖြစ်နိုင်ပါဖြစ်နိုင်ပါသူတို့အတွက်အကျိုးမရှိသူကိုအတွက်အကျိုးမရှိပါဘူးအဲ့တော့တို့တို့တွေဘီဟောင်းဖာအောင်ဆွေဟောင်းမျိုးဟောင်းရှိတယ်ဆိုတာကိုအယုံမလားယုံပါတယ်ခင်ဗျာအေးဒါလေးကိုအကျိုးများအောင်ဆောင်ရွက်ဖို့လည်းတို့မှတာဝန်ရှိမရှိရှိပါတယ်ခင်ဗျာတာဝန်သိသူတိုင်းမှာတာဝန်ရှိပါတယ်ခင်ဗျာတာဝန်သိသူဆိုတာဘူးဘွားတယ်တာဝန်ကြီးရခင်ဗျာဘုရားနိုင်ငံကြီးကြီးတယ်ခေါင်းဆယ်ကျော်80ကျော်ကြီးတွေဟာတော့လာနေကြတာဘုံလုံးဝိုင်းပြီးဂိူးဆိုင်ကြတံမိုးထားကြကြီးအဲ့တော့တကယ်တရားကပြောတယ်အနည်းရကိုဒီခေါင်းဆွဲကြော်ကြီးတွေဆိုသူတို့ဒုတိယကမ္ဘာစစ်ဟီရိုရှိမာမှာညာသူတို့တိမှာတော့ကျုံမှာကျုံတာပေါ့ခုသူတို့ဒီနိုင်ငံသိပ်ပြီးယူဆိုင်တာစိုက်တာပေါ့ဘာကျေစုချင်တယ်သူတို့ယုံထားတယ်ဟမ်ပါပါဟမ်သူတို့ဖိုးဖွားတယ်တာဝန်ကြီးတယ်ဗျသူတို့ဖိုးလေပွားတယ်တာဝန်ကြီးကိုဘာရမကြည့်လို့မပြောပါဘူးဟာလားဒါယုံခဲ့တာကံခဲ့သူတို့ယုံကံခဲ့လို့ဒါပြောကြတာဘာမှမပြောဘူးဟာလားဘောပါပါလားဘောပါလားပါပါလားအဲ့ဒါသူတို့တာဝန်ကြီးတယ်နော်ဥစဉ်ချိုင်းရောက်တဲ့ခါကျပြောတယ်ဒီတို့တွေဥစဉ်ကိုပြောခံဒီတို့တွေအသုံးကျကိုသားစဉ်ရေးဆက်ကိုမကြည့်ဘူး။နေတော့ကို့အမျိုးကိုမချစ်တဲ့လူကြီး။ခေါင်းမုံခံရတယ်။ဟုတ်တယ်ဟုတ်တယ်။တယောက်စားပဲကြည့်တဲ့ဟာလေးတဲ့တို့။အဲ။ဆက်မှဆက်ပါရ။ဟုတ်တယ်ဟုတ်တယ်။နေတို့လို့ပြောကြတယ်တနိုင်ငံလုံးနဲ့အေး။ဟုတ်ပါဗျာ။ဘေးကသူကအားလို့အားမရဖြစ်သူတို့ကဘာမှမဆိုင်ပဲအားလို့အားမရဖြစ်။ဟုတ်ပါဗျာ။နော်။အဲ့တော့စဉ်းစားကြည့်။သူတို့တွေကြည့်လိုက်တော့ဒီဘိုးဘွားလေးတော်ဝင်ကြည့်ခဲ့တယ်သူတို့မှာဖြစ်ပြီးတော့အစ်မြင့်တော့เนาะပြည့်ပြည့်စုံတော့မိလေး9မိနစ်ပြတ်ဖို့တော့3ရက်လောက်တောင်းပန်ယူရတယ်အာဟုတ်တယ်ဒါကလို့လုံးဆရာတို့လားဘာတဲ့ပြည့်ပြတ်မှာ3ရက်လောက်ပေါ်တယ်ဘောပါတော့ပါပါတယ်ဗျာဒါတော့အစ်မြင့်မြင့်နေရတယ်ဘသူတွေတောင်းပန်ကြည့်ခဲ့ဘောပါအဲ့အဲ့အဖိုးဘွားတွေကပြန်လဲပေးဆက်ဖို့လိုအပ်လိုအပ်တို့ပါပါအေးအဲ့ဒါအကျိုးရှိခြင်းနဲ့ဆိုရင်ပေးဆက်ခြင်းနဲ့ဆိုရင်ဘာလို့တိရစ္ဆာန်ပါပါအေးအဲ့တော့အေးအဖိုးဘွားတွေစပြီးတော့လောကဓာတ်ဝေဒနာတွေကုဒုက္ခဒုက္ခတွေမျိုးစုံကိုကြုံအောင်လားကြုံပါပါဘုရားစင်ကြည်ပြေသလိုမပြေမပြေပါပြေတော့ပြေတဲ့ဒုက္ခမပြေတော့ပြေတော့ဘုရားကိုနေရလေးရောက်မှာမပြေတယ်နောက်ကမျိုးတွေလာတော့ပြေတယ်ပြေပြေပြေသလိုဒုက္ခရောက်ဟုတ်လားမပြေခင်တော့ငါယုံကံတရားတော့ဘယ်သူမှမပြေဘူးခုငါလည်းပြေလာရောဟိုဟိုတူမလွတ်မှာလေဟိုတူလွတ်မှာလေချုပ်ချက်ကခတ်လာပြေတော့ပြေတဲ့ဒုက္ခဟမ်မပြေတော့ပြေတယ်အဲဒီဒုက္ခဒုက္ခတွေလွန်မြောက်ခြင်းရယ်လေပြေတာပါဘုရားဟုတ်လားအဲ့ဒါပြောတယ်ဒီတော့အချိန်ကြီးကြီးတော့မနေနဲ့ဆိုပြီးပြောတာဘောပြောတာဘောပြောတာနော်အဲ့တော့ဒါကဘုရားကတော့ဒီမှာတော့ဦးတင်တို့တန်ဃာတွေဟောထားတာပါပြောလို့ဆိုတော့အေးအဖူနော်မှဲ့ချင်းရင်မွေကင်းတန်အန္တရာယ်မျိုးစုံရှိတယ်အဲ့ဒီအန္တရာယ်ဒီကလွတ်မြောက်ခြင်းရင်ဒီလားဟုတ်ပါဘူးနော်လောကဓာတ်တရားတွေကလွတ်မြောက်ခြင်းရင်ဒီလားဟုတ်ပါဘူးဟုတ်ပြီနောက်ကြတော့အကျင့်မြတ်ကိုယ့်ကိုယ်ကိုမြင့်မြတ်သူဖြစ်ခြင်းတယ်ဆိုရင်လေဒီလားဟုတ်ပါဘူးဒီလားအမျိုးမြတ်သူဖြစ်ခြင်းလားအမျိုးယုတ်ဘုရားရှင်ပါဗျာသခင်ပြောဟိဘုရားပါဗျာယောပြောတာတော့သခင်ပြောဟဲ့သခင်မျိုးလို့ဆိုရင်သခင်ချင်းချင်းဘုရားပါဗျာဘာသာမနာပါလဲသခင်ပြောပါဗျာ
ိတ်ဝိရပါဗျာရှင်သခင်ဆိုတာတို့လူမျိုးရဲ့သခင်တို့ဘာသာရဲ့သခင်တနည်းအားဖြင့်လူကြီးတယောက်မိသားစုရဲ့အိမ်တော်ဦးကြီးတယောက်သူတယောက်တည်းတည်းပဲစဉ်းစားရလားတမိသားစုလုံးပဲစဉ်းစားတမိသားစုလုံးပဲစဉ်းစားတော့သခင်ပြီငါသားသမီးတွေစဉ်းစားပြီပေါ့ပညာတတ်ပေါ့လူချင်းတူတူလူချင်းများငါမရပွက်လက်တဲ့ပေါ့ငါဖေငါဖေတက်တော့တက်တာချမ်းသာစွာနေတယ်ဒီအိမ်တော်ဦးကြီးအားလုံးဘာလို့ရောတော်တော်အဲ့ဒီတော်ကိုယူတတ်တဲ့စိတ်ကသခင်စိတ်ပါဘုရားရှင်သလားရှင်ပါဘုရားတော်ကိုယူတတ်တဲ့စိတ်ကသခင်စိတ်ပါဘာဖြစ်ငါတို့မြန်မာလူမျိုးတွေတိတ်ခါရှိဖို့ဘုသူတွေမှာတော်ရှိတယ်ပြေပါဘုရား။ဘောင်းကြီးဒါပေမဲ့ဗုဒ္ဓဘာသာတူရကလေးစားထိုက်ဘုသူတွေမှာတာမရှိဘူး။ပြေပါဘုရား။သာသနာပြုစိတ်ဆိုတာအဲ့ဒါ။အဲ့ဒါဦးဇင်းတို့တချို့ဗုဒ္ဓဘာသာသာသနာပြုတွေရှိတယ်။ယဟန်သာငါးရဲကဘုလူလေးအောင်။တပြိတော့ဆွဲဆောင်မယ်။ဘေဘာသာကနေဘယ်လိုပြောင်းလဲ။လာပြီးကိုယ်ကြည့်။ဘုရားပြောအဲ့ဒါသာသနာပြုအမှန်ပေါ့လေ။မင်းကမင်းဘာသာပါအောင်ဆွဲဆောင်ပြီးဝမ်းသာတယ်။ဒါကုသသနာပြုတာအဲ့ဒါပေါ့။ဘာဘယ်လူမျိုးဘယ်ဘာသာကိုပဲပို့ပဲသို့တော့ဗုဒ္ဓပြောထားတဲ့အမှန်တရားလောကအမှန်တရားတွေကိုသူတို့သိမြင်၍ငြိမ်းအေးပါစေလို့ငါလိုက်တရားဟောနေတာ။ဘာသာပြောင်းတရားဆို။ဆမ္မာဗျာ။ဆမ္မာဆရာ။ဆရာသာသနာပြုနေသာသနာပြုနေเนาะသာသနာပြုလဲဆိုတာကိုခင်ဗျားတို့ဒီပါဘုရားပါတာကောင်းတာမကောင်းတာကောင်းတာပါဘုရားဘုရားပါတာဆိုတာဘုရားအဆုံးအမပြောတာခင်ဗျားတို့ပုဂ္ဂိုလ်တွေပြောတာပုံမှန်ပါဘုရားဟမ်ဘုရားအဆုံးအမကောင်းတာမကောင်းတာကောင်းပါဘုရားကောင်းရင်ကိုတယောက်ထဲကျင့်သုံးတာအဲ့ဒီအကောင်းဆုံးအများကျင့်သုံးနိုင်ဟုတ်ပါဘူး။အများကိုကြစ်သုံးစီလိုစိတ်ကလေးရှိပါရဲ့။ရှိလား။ရှိပါရဲ့။အေးအဲ့ဒါသာသနာပြုစိတ်ကို။မှန်ပါဗျာ။နော်။အဲ့တော့ဘုရားအဆုံးအမရဲ့အနှစ်သာရကိုအများသိအောင်။အများယုံကြည်လာအောင်ဆိုတာတကယ်အရင်ယုံကြည်ထားတဲ့ခင်ဗျားတို့ယုံကြည်ပါတယ်ဆိုတဲ့အရင်ကဘုရားဘာသာဝင်ဒီကမှဘုရားအဆုံးအမကိုလိုက်နာခြင်းမရှိရင်တန်ဖိုးမသိရင်ဉာဏ်နဲ့ပုဂ္ဂိုလ်ကဒီပုံမှာတန်ဖိုးထားတာပါဗျာလူချင်းပါဘုရားလူချင်းပါဘုရားရှင်းရှင်းပါတယ်အဲ့တော့အများကျိုးကိုဆောင်ရင်လည်းဆိုရင်ဥစဉ်ကဒီလိုလေးပဲချုပ်လိုက်နော်အကျင့်မြတ်မြတ်သောအကျင့်ကိုအမျိုးကိုမြတ်သောအမျိုးမြတ်သောသာသနာဒီမှာတော့တလုံးနဲ့ဘုရားပြောတာမြတ်သောအကျင့်မှာဝိလျော်ခြင်းနဲ့ဆိုရင်နဲ့ဟုတ်လားမှန်ပါတယ်ဒါပေမဲ့တော့ဝိချာရချင်းတော့မြတ်သောအကျင့်ဆိုတာမြတ်သောအမျိုးမြတ်သောဘာသာမြတ်သောသာသနာဟုတ်ကလားမှန်ပါဗျာမြင့်မြတ်သူတွေဖြစ်ခင်ဗျားတို့တက်တဲ့ချူခြင်းနဲ့တာရကပြုခြင်းနဲ့ဆိုရင်ဘာလို့သီလဆောင်သီလဆောင်နေမှာဟောဘုရားစကားဟုတ်နော်နည်းနည်းသိပ်ဝေးတယ်ကြည့်နော်ဒီမှာဘုရားကသူပြောထားတာအကျင့်မြတ်တာမမွေ့မလျော်ကာမဂုဏ်မှာမွေ့လျော်ပြီးတော့ဆုံးယုံပစ္စည်းချောင်းကိုတော်နေပဲဆိုရင်တဲ့ဒီပုဂ္ဂိုလ်ကသီလစောင့်ထိန်ပြီးမြန်မြန်ယုံထွက်ပါကာမဂုဏ်တွေကလည်းယုံထွက်ဟုတ်ပြီနော်အကျင့်ပြတ်မှမွေ့လျော်ခြင်းကနေလည်းယုံထွက်ဒါပေမဲ့ဦးဇင်းကဒါကိုပဲခင်ဗျားတို့သူ့လိုအကျိုးရှိအောင်ပါပြန်ပြောလိုက်ဆိုအကျင့်ပြတ်မှမွေ့လျော်ခြင်းနဲ့ဆိုရင်သီလစောင့်ထိန်ဒါပြန်ဟောတဲ့စကားနော်အဲ့ဒီစကားကိုဝိသရပြန်ချက်အကျင့်မြတ်ဆိုတော့မြတ်သောအကျင့်ကိုချက်မှအမျိုးမြတ်သူဖြစ်မြတ်သောအကျင့်ကိုကျင့်ပါ။ရုံးရပါဘုရား။မြတ်သောအကျင့်ကိုကျင့်ဆောင်ပါလေဘာသာသာသနာပြည့်မြတ်သူ။ရှင်းပါဘုရား။ဘုရားဘာသာပြည့်မြတ်တယ်ဆိုတာအကျင့်မြတ်ကိုမပြဘဲနဲ့မြင့်မြတ်ပါလေလို့သက်တည်သူတို့။ရှင်းပါဘုရား။အဲ့တော့ဘုရားဘာသာဝင်ဆိုရင်ယုံရဲ့ဟေ့ဒီပုဂ္ဂိုလ်တွေကလိမ့်တတ်ဘူး။ဟုတ်ပါဘူး။ဟဲ့။ဒီလိုသက်တည်ပြန်ဘောကဘုရားဘုရားဘာသာဆိုယုံလိုက်သူတို့မခုဘူးမကပ်ဘူးလူပြောင်းနေလူမှန်နေ။သိသက်သာရှိတာသက်သာရှင်မမပါပါရှင်းရှင်းပါဗျာတော့ဘောပေါ့လားဟုတ်ပါပါဗျာဘုရားတို့မျိုးတွေအားလုံးကိုတစ္ဆာရှင်တွေဖြစ်စီမမပါတစ္ဆာရှိတဲ့ဂတိတည်တဲ့သူ့ကျေးဇူးကိုသိတတ်သူတွေ
ကိုဘာသာကိုသာသနာအတွက်သစ္စာရှိဘူးဖြစ်တယ်မဖြစ်တယ်ဖြစ်ပါဘုရားကြိုးစားတယ်ကြိုးစားတယ်ကြိုးစားပါဘုရားအမျိုးပေါ်သစ္စာမှောက်ပါဘာသာသာသနာပေါ်သစ္စာမှောက်ပါဘုရားသူစားချွတ်တဲ့ခါနိုင်ငံတကာစားချွတ်တဲ့ခါအဲဒါဘုရားအိမ်ပတ်ဖို့အနီးကင်ပြီးသားတော့ဒါပေမဲ့ငါဆင်းတော့ခဲ့ဘာဖြစ်လို့ဘာပဲအနီးဆိုရစ်ခါအဲ့ဒါရိုးရိုးတွေကြောင်ရှင်းလားရှင်းပါဘူးရှိကတစ္ဆာမဆောက်တိခဲ့ကြတယ်ကို့အမျိုးပေါ်တစ္ဆာမဆောက်တိခဲ့ကြတယ်ကို့အမျိုးကိုဖျက်ခဲ့လို့နောက်မျိုးတွေကိုလုပ်ခဲ့ရပါဘူးရှင်းတော့ရှင်းပါဘူးဒါပေမဲ့အလုံးတစ္ဆာရှင်ဖြစ်အောင်ကျိုးတာပါဘုရားရှင်းနေကြလားရှင်းပါဘူးဘုရားအမျိုးမြတ်ရှင်ရေးတဲ့ဆရာဆောင်ဘာဆောင်ဘာဆောင်ແລະເປັນແຕ່ເຊັ່ນດີກວ່າ6 6ເຊັ່ນ6ເຊັ່ນໄປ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 6ເຊັ່ນအင်းလိုခြင်းဆက်လိုက်တော့နေရာလိုခြင်းဆက်လိုက်နေသင်္ကန်းစီစီပါဟုတ်ပြီတော့ကိုယ်ကြီးအများကြီးအဲလူတဲ့လူအကျိုးများစေခြင်းဒီလားပြေဟုတ်ပြီ၄ကိုယ်လူတွေဘဝပြည့်အကျိုးများစေဘဝတွေဟုတ်ပြီဟုတ်ပြီအဲတခုကြော်ရတယ်ခုနကသူကြော်ရတယ်ဟုတ်6ပါပါအောင်5ပါပါလောကစီရပါအဲလောကရာကိုခံနေခြင်းဒီလားပြေ6ကမိမက်တွေမျိုးမြတ်သူဖြစ်ခြင်းဒီလားပြေဟုတ်ပြီကြည့်နေတဲ့တခုကြော်ရတယ်ကရောက်ရဲလို့သူဖြစ်ချင်ရင်ဒီလားပါလေရောက်ရဲလို့ဖြစ်ရင်ဒါတော့ဘောင်းမှာခုနှစ်ချက်ဖြစ်နော်ဟုတ်ပြန်ပြီးလဲလို့ပေါ့အဲ့တော့ရောက်ရဲလို့သူရောက်ရဲလို့သူဆိုတာတင်းတိမ်သူပြည့်စုံသူသူရဲ့လူပေါ်လာဒီလိုလေးပါတယ်ပြည့်စုံသူကိုယ့်ဘဝကိုယ့်ပုံဘဝအတွက်ကိုယ်ကျင့်နှက်သူဟုတ်ကဲ့လားမှန်ပါတယ်ဒါဆိုရရောက်နေရဘဝမှာမကျင့်နှက်ဘူးအဲ့ရှိသွားတော့လေပုံပြီးတော့ဒီအိမ်မှာနေချင်တာမဟုတ်ဘူးလေမဖြစ်လို့ပဲလေကိုလိုနေရာမှာနေချင်တာမရောက်ရဲနိုင်ဒီကားနဲ့လည်းမတင်နိုင်ဟမ်ဒီစီးတဲ့နဲ့လည်းနေနိုင်သူမရောက်ရဲနိုင်ဘူးဆိုတော့သူကကျင့်တဲ့ကျင့်ဝတ်တိလသူ့မှာစီကံပြည့်စုံမှုမရှိတော့ရောက်ရအရမရောက်ရဲမှန်ပါဖြစ်ရဘဝကိုမရောက်ရင်းနိုင်ဘူးဆိုဒီကိုဒီပုဂ္ဂိုလ်ချမ်းသာစေလို့ရမရပါဘူးခင်ဗျာရှင်းလားရှင်းပါပြီဘုရားပြီးတော့တော့ဒါလေးနဲ့နေရတာကျေနပ်တယ်ဘာလို့ဆိုဒါလေးနေတော့တပြည့်တော့ဇေယျကျင်းတယ်ဇေယျကျင်းတော့များများလူနိုင်တယ်ခင်ဗျာမှန်ပါပါဘုရားဟုတ်ရောက်ရင်းနိုင်တဲ့လူကြတော့မှန်ပါပါခင်ဗျာရှင်းတယ်နော်ရှင်းပါမရောက်ရင်းနိုင်တဲ့လူကြတော့ရှေ့ဖြစ်အောင်လူကျင်တယ်ဘုရားဒီဘက်ကမပြည့်စုံသေးလို့ပြည့်စုံမှသာလူကြအောင်နဲ့ဘောပါပါပါဒါပေမဲ့ရောင်ရဲသူကရှေ့ကုသိုလ်ဖြစ်ဖို့လွယ်လားလွယ်ပါဘူးဒါပေမဲ့ရောင်ရဲတတ်ဖို့လည်းလူအပ်လို့啊လွယ်ပါဘူးအဲရောင်ရဲတတ်ဖို့လည်းပါရှိပါသီလရှိပါစီကံရှိပါစီးတဲ့ကံနဲ့နေတတ်သူတော့ရောင်ရဲတတ်တယ်ရှင်ပါခင်ဗျာအမှန်ပါဗျာစီးတဲ့ကံနဲ့မနေတတ်တဲ့သူကရောင်ရဲတတ်အဲ့ဒါလေးတည်းခင်ဗျားတို့လက်နဲ့နည်းနည်းတွေးကြည့်ရင်တွေးရင်တွေးရင်သိလာဘူးမှန်ပါဗျာဒါကဒီတရားလေးဟောတော့မယ်ညနေပါဠိဖတ်လိုက်ကြံလိုက်ခင်ဗျားတို့လည်းကြိုက်အောင်ဘယ်လိုဟောအောင်လဲသူထဲရတိုင်းဆိုရင်တော့ဘုန်းကြီးတွေအတွက်ကြီးပြောတာမမကငါဟောမှာလေကိုကြီးတော်ဟောပါဘုရားဟုတ်တယ်နော်ဟောချစ်သားတို့တဲ့ကျောင်းလိုချင်တယ်ဆိုရင်ကျွန်တော်ကျောင်းအတွက်ပြဿနာတက်ကြမှာဆိုလို့ဘုရားတခါလေးပြောထားခဲ့နော်ကျောင်းလိုချင်တယ်ဆိုရင်ဒီလားဒီလားမဖြစ်ရင်ကျောင်းလိုအောင်ဘုရားဘုရားကကျောင်းလိုနေကြတာအဲ့ဒါဒါလည်းဒီရောက်ပြောရတာဘုရားကပဲပြောရတော့ဘုန်းကြီးတွေကျောင်းလိုနေအမောတရားကျောင်းလိုတိုင်းတပုံးဒါမျိုးကိုလူတော့သူများကြောင်းဆောက်တော့မယ်မနာလို့ဥကွက်ဘုံကြီးချင်းချင်းတော့ပါလားတော့ဟုတ်တယ်ကြီးနော်တခြားဘာသာကြောင်းဆောက်လို့ဗုဒ္ဓဘာသာကဒီဒီဘုံကြီးတွေထားတော့လို့ကြောင်းတော့နော်ဘုံကြီးချင်းချင်းကတ်တော့တော့သူများဘာသာဆောက်လို့ကတ်ွက်ပိုးရှက်ကုန်ဟင်တော့ပါလားတော့ပါလားကြည့်ထားတော့ကြောင်းလို့ချင်းဒီလားတ
ပစ္စည်းလေးပါလို့ကျင်လဲသီလဆောင်ဟုတ်ပြီအဲ့ဒီတာယူတဲ့လူတွေအကျိုးများဘူးလဲသီလဆောင်အဲ့ဒါကဘုရားကယဟန်တွေကိုခေါ်တာအဲ့တော့တော့ကို့အတွက်ကိုပဲကို့အတွက်နေစရာအိမ်လိုချင်ရင်သီလဆောင်စီကံရှိတဲ့ပုဂ္ဂိုလ်စတိတကျနေတတ်တဲ့ပုဂ္ဂိုလ်ဘယ်သူမဆိုသူ့အိမ်ရောင်းပေးဖို့လည်းဝန်မလေးဘူးသူ့နေရာလေးပေးဖို့လည်းဝန်မလေးဘူးမှန်ပါပါဘုရားဟိုတော့ကဟိုတော့ကဟုတ်လုံးကနေ့30 30ကျမမအလုပ်လာလို့တခါတည်းက10ယောက်ဆိုရတယ်။မှန်ပါပါ။တော်ပါဗျာ။အဲ့ဒါစီကမရှိတဲ့လူတယောက်ပိုင်းသွားလို့10ယောက်ပြတ်လာ။မှန်ပါပါ။ဟင်။ရှင်းလား?ရှင်းပါပြီ။တော်ပါတော့နော်။ဟုတ်ပါပြီ။ဒါပေမဲ့တရားလိုရင်သီလပြည့်ပစ္စည်းပြည့်စုံရင်သီလဆောင်စီးတဲ့ကမ်းနဲ့နေမှလူတဲ့ပစ္စည်းပြည့်စုံ။မှန်ပါပါ။ဒါလည်းဟုတ်တယ်။နည်းနည်းချက်ပြောခြင်း။ပြောခြင်းလေဆိုတော့ပပါနဲ့ခုတပည့်တင်ပြောခြင်း။မှန်ဘောလည်းဘူတယ်တော့ထိုင်ကြည့်တာဟောတယ်ဘူ news talk ကောင်းတယ်။အဲ့ဒါတည်းရဲ့ပြောလိုက်။ဘာလို့ဆိုတော့ဟိုကရရှိတဲ့ကားလေးဒီထွက်တဲ့ကားပြည့်စုံအောင်ကားပစ္စည်းပြည့်စရာကားတိုင်းကားတိုင်းမှာအဆက်ဆက်လေးအပြည့်ခဲ့တယ်။အဲ့တော့ကွန်ပျူတာနဲ့ပတ်သက်တာလိုအပ်တာနောက်ဆုံးပေါ် modelize ကိုချပါမှာတော့ light ကြီးတဲ့ပုဂ္ဂိုလ်ပြည်သားမျိုးတွေဒီမှာမရှိသေးဘူး။ရောင်းတန်းနဲ့ပေါ့ရှိသေးတယ်။ကိုကင်နေတဲ့ကွန်ပျူတာအဆင့်ကိုရှိသေးတယ်။အဲ့တော့ modelize ပေါ်လာလို့ဆိုတာနဲ့အမြင့်ဆုံးပစ္စည်းတွေသူတို့ပဲပြတာ။ဒါပေမဲ့အလုံးစုလုံးတော့ပဲဟဲ့အောင်ဘာပစ္စည်းတွေသွားယူစမ်းဆို။ဘယ်နာထားမှမသိဘူး။ရှာမရဘူး။မရှိဘူး။ဟာငါကန်းတန်ပတ်နဲ့ပစ္စည်းနဲ့ဒီလိုသေချာထက်ခိုင်းရတာအဲ့ပစ္စည်းဘယ်ရက်ကဝယ်တာဘယ်လောက်ဖျက်ရလဲငါကိုယ်လည်းသိတယ်။ဖုန်းကြီးရတာဝယ်နေဦးမှာမရှိဘူး။ပါလို့ရှိလို့စီကမရှိစီကမရှိတော့ဟောဒီမှာပစ္စည်းမပြည့်စုံဘူးခင်ဗျာဘယ်လောက်ဝယ်ဝယ်မပြည့်စုံဘူးဒါပြောတာမှန်ပါဗျာရှင်းလားရှင်းပါဘယ်လောက်ပြည့်စည်းပြည့်စည်းအိတ်ပေါင်းနဲ့ဘာပေါင်းနေသလိုပဲဘယ်လောက်ကြီးမလို့ငါကလေလို့ငါလိုတဲ့ပစ္စည်းမရှိအောင်ငါကကန်ဆိုးလို့ကျေးဇူးရလို့ဆင်းရဲပါအဲ့တော့ဆင်းရဲတော့မျိုးစုံပြီးပါဦးလို့လုပ်ပြခဲ့ရတယ်ကိုကိုယ်တိုင်နဲ့ကိုဘဝကိုရုံးနေတာခဲ့ရတယ်အခုချိန်ကြီးနဲ့ရုံးရကန်ရစေဒါကြောင့်မို့လို့တပည့်တွေပြောတယ်ဘင်းတို့လည်းလိုတယ်ဟိဆိုရာပိတာဖြစ်နေအောင်ငါကိုယ်တိုင်လည်းငါမှလိုတာမရှိဘူးဆိုတာဖြစ်အောင်ငါဖြည့်ပေးထားတာသူ့မိင်္ဂလာတရားမှသာဖြစ်တာမာနတော့ရှိရှင်ပြမသိဘူးဆိုတဲ့ကိစ္စပြောလိုက်အဲ့လူနဲ့ကလည်းတွေ့တော့မင်းမသိဘူးဆိုတဲ့ကိစ္စနောက်ရက်ပိုင်းအတွင်းဘေးရှိရကရောက်စီတာမာနမာနကြီးကျေးဇူးပါဒါမရှိဘူးဆိုတော့ဟဲ့မင်းရှိရအဲ့ပစ္စည်းငါဒီမှာပြည့်စုံနေရဘုန်းကြီးဖြစ်နေလို့ရှော့တော့ပါလားပါပါဘူးအဲ့တော့အဲ့လိုမင်းတို့အခက်ခဲမရှိအောင်ပြည့်စုံပြီးအောင်ကိုငါလုပ်ပေးတာဟာဘာဆိုရင်ရှိတဲ့ဘုန်းကြီးတော့မနာသွားယူလိုက်လုပ်လိုက်ဒီလိုဖြစ်စီရင်လို့လုပ်တာဒါပေမဲ့ကျုံမှာဘူဘူတိုင်းပဲလူသေးလို့ပဲဆိုကြောင်းနော်ပစ္စည်းနဲ့ပတ်ပြီးအလုပ်ပြီသီလဆိုတာဘဝနိုင်လို့ပို့သီလတော့ပါလားမနာနိုင်မတော်နိုင်လို့မတူကြလို့ပို့ဘူးတော့ဒကာရက်ပါတွေကလိုလေသေးမရှိအောင်တူတယ်ဒါပေမဲ့ခမဲတို့တူတဲ့ပစ္စည်းအရလည်းတူသွားတယ်ဘာဘုန်းကြီးပါပါအီအီပါတာကြောင်းမြန်ရောက်ဆိုဟေးဘယ်လုံးကနေဘယ်သူလူလိုက်တာနော်အဲ့ဒါဘာပစ္စည်းတွေပါလဲဟင်မရှိနော်ရှာမတွေ့ဘူးဒီလိုကြီးကြုံရတာဟောအဲ့တော့ငါတိတ်ကြောင်းမကောင်းတာလားလောလောဆယ်ပဲငါစီကံမရှိတာလားကိုယ့်ကိုပြန်ပြီးတော့ချင်းချင်းကြီးရအဲ့တော့တာလကလေးပြောတာပစ္စည်းပြည့်စုံခြင်းရယ်လဲဘာဖြစ်လဲစီကံဆောင်လို့ဆိုရယ်ဘုရားပြောတဲ့စကားမှန်မှန်မှန်ပါပါဘုရားလူသောပုဂ္ဂိုလ်ကိုယ့်ကိုထောက်ပံ့နေတဲ့ပုဂ္ဂိုလ်ကိုယ့်ကျေးဇူးရှင်ပေါ်မှာကျေးဇူးဆက်ခြင်းရယ်စီကံဆောင်ဟောပြီ꽌လုံးပြီးသားဆွေဟောင်းမျိုးဟောင်းတွေကိုအကျိုးရှိစေခြင်းရယ်စီကံဆောင်ဟောပြီနောက်နံပါတ်5လေးပြန်ပြင်ထည့်လိုက်နော်ကြောင်ရဲလို့သူဖြစ်ရှင်ရတဲ့ဒီနေနိုင်တဲ့လူရောက်ရဲတဲ့လူပြည့်စုံတဲ့လူကိုကိုကကိုကျင့်နေဒီတော့ပြီဆိုတော့အဲရှစ်ပြောစေချက်ပြောမှာအဲ့တော့နံပါတ်7အနေနဲ့ကြောက်ချင်းယွန့်ချင်းထိတ်လန့်ချင်းဘေးရန်အန္တရာယ်ကကင်းဝေးခြင်းရင်လေသာသာပါကျေကျေဒါလည်းစဉ်းစားကြည့်ဒီမှာမှန်ပါဗျာကလေးလို့ရင်ဘလို့နေဘလို့တိတ်ဘလို့ရှောက်နော်ဟုတ်ကလားရေကြီးရင်ဘလို့လို့ကျုပ်တင်လမ်းညွှန်ချက်စီကံချက်ရှိပါရှိပါရဲ့အေးကင်းရွာခြင်းတောင်းဟမ်
မသွားနဲ့ဆိုတဲ့လမ်းကိုမသွားရင်အန္တရာယ်ဖြစ်စရာကြောင်းရှိပါဘူးမလုံနဲ့ဆိုတဲ့အလုပ်ကိုမလုပ်ရင်အန္တရာယ်ဖြစ်စရာကြောင်းရှိပါဘူးအဲမလုံနဲ့ဆိုတာလုံပြီးရင်တော့ဒီလို80မောင်းဆိုတဲ့နေရာ100မောင်းရင်ဖမ်းပေးတယ်ဖမ်းတဲ့လူကိုပြစ်လာမောင်းတယ်လို့မောင်းတယ်ပါဘုရားစင်ကြီးလေအပေးရစင်ကြီးလေလားအပန်းဖြစ်တာအမျိုးမြတ်ဆုံးဖြစ်ပါရှိပါဘူး။ချမ်းသာစေခင်ရ။ရပါဘူး။ကဲတယောက်ကစင်ကြီးလဲလို့ရသွားတယ်ဆိုရင်ပေါ့အဲ့ဒါကြီးဟိုဂုံယူစရာများကောင်းပါလား။ကောင်းပါဘူး။ဘမကြီးပြက်တယ်နားလေ။မမ။ဒီမှာနားလေမှုရှိ။အဲ့ဒါအဲ့ဒါကျိုးဖမ်းတာ။ကီလို100ကျော်မောင်းလို့။နောက်ကရေးထားလိုက်ဘုရားကြီး။နောက်ကရေးထားလိုက်ဒီပဲလို့ဒီဝမ်ဝမ်ဝမ်အဲ့ဒါကျုပ်လို့လိုက်ရတာဟုတ်ပြီ။အဲ့တော့ကောင်းမှာ3ယောက်ပါလာတော့3လေးကကောင်းမှောက်ဖက်လာတယ်ဆိုရင်ပဲကျင်ငယ်စွန့်ကျင်ပြည့်ဟုတ်ပြီဒါတော့ driver ကလည်းအင်းဒါပဲရောက်ကြောက်ကောင်းမှာတော့ပေါ့ချလိုက်တယ်ပေါ့နော်အဲ့ဒါပြန်ပြန်ရောက်အောင်သွားမယ်ဆိုတော့သိပြီးအလွန်ကြီးတော့ဟုတ်ပါတရားကြော်တယ်ဆိုရင်လေးပါအဲ့တော့ကီလိုတရာကျော်လေးမောင်းလိုက်တော့ကရင်ကလိုက်လက်လာတော့ကလီးကျင်ငယ်ဆွတ်ကျင်လို့အရေးကြီးမောင်းအောင်လို့ပြောလိုက်ရမလားရပါဘူးဗျာအဲ့လိုလားရကြီးဆိုရင်စပါဒီလိုမဖြစ်တာဖြစ်တာအဲ့ဒီလိုဆိုတော့ဒီကမကြီးမပြောနေဘူးသူဆုံးဖြတ်တဲ့အချိန်ခံလိုက်ပါပါဟမ်ဘုံကျုပ်ကကျုံနိုင်တာပါဘူးအဲ့နားလေဘူးအမြင်ကတော့တော့ပါပါပါဗျာတော့သူကတော့အရာရှိသားသမီးမို့လို့သူကတော့လူကြီးသားသမီးမို့လို့လည်းမို့လို့မို့လို့မှန်ပါရှင်ရှင်းလားရှင်းပါဘူးဥစားအဲ့ဒီကဘိုးဘန်တရားဟောဘူးလို့မှန်ပါဗျာဘရားဟောတဲ့တရားရှိတယ်တခုံးကိုလို့ဖမ်းလိုက်တာပဲဖမ်းမိတယ်တော့ဟိုအေးမြူမရကြည်လေးတယ်အဲ့ဒါဘုရားဟောတာရှင်းလားရှင်းပြီးရသားမူကြီးမရသားတခုံးပြည့်တယ်ဘာမှလုပ်မရမှန်ပါဗျာဟမ်ဘုရားတခါပါဘုရားဘောပါလားအဲ့ဒါဘာဖြစ်လို့လဲဆိုဘုရားပြောတာနော်ကုသိုလ်ကံအကုသိုလ်ကံဘုရားတော့ကံကံယူဟောတာပေါ့နော်ကုသိုလ်ကံများနေတဲ့ပုဂ္ဂိုလ်တယောက်အကုသိုလ်အတင်းငယ်ကတော့အကုသိုလ်ကသူ့ကိုအကျိုးမပေးနိုင်ဘူးလူစင်းရတဲ့အောင်ငမွဲတဲ့အောင်ဖမ်းပြီးတော့ဟာရိုက်ဟာလက်ဟာသတ်တတဘူကလေးကငွေရာလူမရှိကိုမရှိပထမသားကျတော့ဖမ်းပြီးတော့ခမရသားဒီလိုလို့တော့ဟောငါသားခွဲဒီကောင်အကျင့်ကိုပါနေလို့ဘယ်တော့လိုချင်လို့ပြီးပြီပေါ့ရှင်းလားရှင်းပါလားအဲ့တော့သူကအဲ့ဒါအကုသိုလ်လို့အကုသိုလ်အကျိုးမပေးလို့နောက်ကပြစ်တော့ပြစ်တော့ဟာသူတို့အကုသိုလ်သူကသတိတတိယသာလုပ်ကြည့်တာဟုတ်ပြီနော်ဟာအဲ့ဒီတရားဟောမလို့ဒါပေမဲ့အဲ့ဒါမဟောဘူးဟိုဒါစီကံကြောက်ပြောလာနော်အဲ့ဒါမပြောဘူးအဲ့တော့အခုဒီမှာကြီးဘေးရန်တွင်းกว่าခြင်းရင်အန္တရာယ်ကင်းခြင်းလေဘေးရှင်းခြင်းလေဘာလို့ဒီလားအားလုံးအသီးသီးအသီးသီးဒီလားဆောက်တည်ရင်အန္တရာယ်လည်းကင်းမယ်ဘေးလည်းရှင်းလားရှင်းပါလားအန္တရာယ်ဖြစ်စရာအကြောင်းရှင်းပါလားဒီလားမဆောက်တည်ကြဘူးဆိုရင်တော့เออสิกามุชิโอสอบทิ้งผู้สวยอันเนี่ยอันเนี่ยผิดล่ะดิตัวระบ้าอมาจองกาโกตีลาก็สอบโกตีลาก็สอบครับครับจีนะกะไรจีนะครับเอออ่ะอุเซียนตบจาปิ้วอุเซียนยีเนี่ยอ่ําผัดเลยก๊องก๊องเลยสรแล้วตู้ก็บอกได้หมดสิกาเนาะโกหลูผิดขาหลูดิโลบอกได้หมดครับอุเซียนด่านี่ทุบบอกได้สิกาก็ตบจาเนาะสิกาครับမြန်မြန်ကြီးမြန်မြန်ငယ်လိုက်ပါဘုရားဟုတ်ပြီနော်ဘာကြောင့်ညာကြောင့်စင်ကြီးလဲလို့မြန်မြန်စင်ကြီးလဲနေခုခေါ်လေးစီဝေးခေါ်လိုက်တို့နာဂိုရာရောက်တဲ့ခါကျတော့လက်ဆောင်နဲ့ဘုန်းကြီး6နာရီမြရတယ်ဆိုနာဂိုရာဘုန်းကြီးကပြောလိုက်ဟဲ့ဒီကလေးနေအောင်လေမင်းတို့ပြောတဲ့6နာရီကမြန်မာစံတော်ချိန်ကတော်ပါလားပါပါရဲ့ဦးဆရာမော့ကြည့်သူ့မိကမော့မကြည့်နဲ့
ဒီလူတွေမြန်မာစံတော့ဒီဆိုရင်ငါတို့အေးစေးအိတ်လို့ရဘုံဘုံဂျပန်စံတော့ဒီမှာဗျာအေးဟုတ်ဗျာဆောင်းလိုက်ငါတို့ဆောင်းမြန်မာလူမျိုးများအဲ့ဒါတော့ဘုံရှိတော့ဟာဟောင်းနိုင်စောင်းမယ်ဘုံကြီး6နိုင်စောင်းတယ်တပည့်တော်ဘုံကြီးကို6နိုင်ငါပြင့်မယ်လေအေးဟုတ်ပြီကွာ6နိုင်ဆိုတော့ဆရာတော်ကသူ့လူတွေကြောင့်သူသိတယ်လေဟုတ်မေတ္တာသေချာပြောသွားဂျပန်စံတော်ကြီးလားမြန်မာစံတော်ကြီးဟုတ်ကဲ့လားမှန်ပါဗျာအဲ့တော့စီကံရှိဖို့လိုအပ်လို့ပါလိုအပ်ပါဗျာအဲ့တော့စီကံရှိဖို့သီလစောင့်တည်နေရင်ဘေးနဲ့အန္တရာယ်နဲ့ကင်းတဲ့ဘေးနဲ့ရှင်းဒါကြောင့်ဘေးအန္တရာယ်ကင်းရှင်းခြင်းရင်ဘာလို့သီလစောင့်ဟုတ်ပြီနောက်တစ်ချက်ကကိုယ်ဇန်လေးပါရလို့ရင်ဘာလို့သီလစောင့်ဘာရလို့ဇန်လေးပါရတယ်အဲ့ဇန်လေးပါဆိုတော့ဘုန်းကြီးတွေအတွက်တော့ပထမဇန်ဒုတိယဇန်တတိယဇန်သရုပ်ထဇန်ဟုတ်ကဲ့လားပါဗျာဟုတ်ပြီဦးဇင်းကတော့ပြန်ပြောနေရာထိုင်ခြင်းနဲ့ပတ်သက်တဲ့ဒုက္ခဇန်ကိုယ်ဒီမှာဘောင်းပြီးအိတ်ချင်းဟမ်ပါဆောင်ခုံခုံဝိုင်းပြီးစီကန်းချည်တယ်ဒီအိတ်အတွက်အိတ်နေတဲ့ချင်းပူစရာလို့ပါဗျာအဲ့ဒါလည်းနားလို့ရမှာပြောဦးဒီတော့ညတနေ့ကုန်လေပေါ့ဒီသူမင်္ဂလာလေးပွေးဖို့ကိုလည်းဂျပန်ကိုခုမှရောက်တာဆိုတော့လေတာသူလည်းဒါနာနာထူးကြပါတယ်ဒီမှာရောက်ရစီတရားပေါ့ဂျန်တဲ့နိုင်ငံတွေကိုဘယ်တော့မှတရားဝင်စောစောစီတီကြိုတင်ကြီးညာပြီးသွားလိမ့်မရှိအရင်တစ်ခေါက်အရင်လာလေနော်ထုံးလို့ရှိရေလို့နောက်တနိုင်ငံလုံးပြည့်ပြည့်စင်အောင်လေပြီးမှတရားဝဲလာပေါ့နော်အထိုင်သွားတဲ့ဘောက်နော်စင်ကာပူသွားတယ်မလေးရှားသွားတယ်စင်ကာပူတခါတည်းတိတ်ကလေးတစ်ခေါက်သွားလေလေစီယံမကြံအောင်လေနောက်တစ်ခေါက်မှတရားဝဲခတ်တည်တယ်သွားပေါ့အဲ့ဒါဘုန်းကြီးပြောတော့ဘယ်မှာသွားအောင်အဲ့ဒါဘုံရောက်ဘူးဘုဂျပန်ကတော့လေဟုတ်သက်မလာနိုင်လို့အခုကလေရင်ပေါ်ရင်လို့ပါအဲ့ဒါဝါရဲမှာရက်ရှိပါဘူးငါ3-4ရက်ဆိုတော့3-4ရက်တည်းမဖြစ်ဘူးတဲ့ဘုန်းကြီးအဲ့ဒါပြီးတော့လေသူတွေကစနေတနေ့ကနေမှကျွန်တော်တော့ဘုံကန်ကြည့်တယ်ဆရာအရှင်းလာတယ်ဘာရှင်းလာရဲ့ပြောတယ်လည်းမရဘုံကန်ကြည့်တဲ့သူတွေဆိုတော့ဗမာပြည်မှာတတိတိပြည့်ကျင်းလို့တရားပွဲဆိုတော့ငါပြည့်ရဲ့ရဲ့ကိုဂျပန်ကျတော့သူတို့ပြောတယ်ရဲ့အနာပါခေါ်တာဝါကျိုးဒီလာတဲ့ချိန်ဆရာသမားလာစုတယ်မင်းသူများကိုစီကံဟောနေတာတဲ့နောက်နှစ်မင်းဝါကျိုးတန်ကြရင်ဘယ်နဲ့ကလည်းတွေ့ဒီမှာဗျာမကျိုးစီရပါဘူးဗျာနော်တောင်းမှကြောက်လိုက်ဒီနေ့ကလည်းပြီးတော့ဂလီပေးပြီးသားဖြစ်နေလို့တို့တွေလည်းရပါစေတော့စနေနေ့ကလေးမှာတို့တရားခံပါဘူးအဲ့စနေတနေ့ကလေးစောင့်နေရတယ်စောင့်နေရတော့ဗလဲခြင်းပဲလေလေကဲကဲအဲ့နာကိုရပြတော့နော်အဲ့နာကိုရမှာညညတနေ့ကုန်လေညညပြန်လာတော့ကြောက်ရောက်ကောင်းလာရပြန်တယ်တယ်ပါလေတယ်လည်းမရှိဘူးဘုံကြီးဘုံကြီးမရှိဘူးအပေါ်ကြီးအပေါ်လည်းမရှိဘူးအာဘုံကြီးပဲရောက်တယ်ဆိုပြီးဆိုလမ်းကြောက်ထွက်သွားတာဟာတော့လည်းမခတ်ဘူးကို့ပြင်ရန်ကုန်မှာအတွင်းကောအမျိုးဆုံးခတ်ဆုံးသားကြောင့်နောက်ဆုံးသားသွားတာတော့ရှေ့ကတော့ခတ်သွားတယ်ညာတော့သေးတဲ့ပစ္စည်းပြောက်သွားတယ်ခေါင်းအေးအေးအေးလို့ရန်ကုန်ကြောင်းရောက်ရကျိုးအေးမို့ပါတော့ချွတ်ချွတ်တန်ကြားတိုင်းထားကြည့်ကျပါမအေးလို့ပေါ့လေနော်အဲ့ဘုန်းကြီးတော့မခတ်ဘူးလေဒီမှာတော့ခတ်တာပြောတယ်လမ်းပေါ်ကြပြောက်တာတော့ပြောက်တယ်လေဘုန်းကြီးပြောက်တာလည်းကမကြီးတွေပြောတယ်လေဘုန်းကြီးပြောက်တယ်ဓမ္မနေလိုက်ချာဓမ္မနေကိုယ်စီမြဲရောလားလမ်းတော့ဘုန်းကြီးပဲတို့ပြန်ပုံမှာဖုန်းကလေးတစ်ခါကြာတစ်ခါလိုက်ပြီးလဲတော့ဘာမှမဟုတ်ဘူးအမှန်တော့ကြပြောက်တာမဟုတ်ဘူးကြောင်းနေရကြောက်ပါအော်ကြောင်းအပေါ်ရက်တက်ပြီးဖျားဝတ်တဲ့နေတော့အောက်ထက်ကပိုင်းပြီးတော့မဆသွားတာအဲ့ဒီဖုန်းပြန်လိုက်ရွေးရဟောပွာလိုက်တာနော်ဘာမှရှိလို့ဒီလာမရှိကြောင်းပုံမှာထားတာကြောင်းတော့တက်ရှိအပေါ်တက်မှာဘယ်ရောက်တယ်တလေလက်ကလို့ underground ပေါ့တာကြီးပေါ့အောက်က base 1ကိုဆင်းရအဲ့ဒီအောက်ထပ်မှာထားတဲ့ဖုံးနှလုံးကဘယ်ရောက်တယ်ဒီပေါ့ပြီးတော့ပြန်လိုက်ပြီးတော့ကောက်ရတာပါအော်အေ
ရရပဲရရပတ်စံတော့ပြေးလိုက်ရတာအမှန်ပဲဟုတ်တယ်နော်ဒါအစိုးရသွားတိုင်ရည်တဲ့ကိုဟုတ်လိုင်းပိတ်ကလည်းပြေးရမယ်လိုင်းပွင့်ကလည်းပြေးရမယ်လိုင်းကြောင်းကလည်းပြေးရမယ်ဆိုတော့တိုင်လည်းမတိုင်ဘူးဩမာမရှိလို့ပါအဲတော့ကောင်းပြားပြားအိတ်ချင်ရင်ဇန်ဇန်တော့ဇန်အဲ့ဒါပြောတာဇန်ခုခင်ဗျားတို့ဇန်ရပုဂ္ဂိုလ်ရှင်းလားရှင်းပါပြီသဘောပေါက်သလားပေါက်ပါပြီအဲ့ဒါဘုရားကြောက်ပါတယ်ဟိုမှာကိုရီးယားနိုင်ငံလို့ဂျပန်နိုင်ငံလို့အလုသွားတဲ့အလုသွားလို့အဆင်မပြေပတ်ကင်မှာကားထိုးထားခဲ့ရထားနဲ့တက်စီသွားတယ်နောက်နေ့ရက်ဒီမှာကားသွားယူလဲအဲ့ဒီကားရှိတယ်ကြောက်ဘူးလားဟုတ်လားမဟုတ်လားဟုတ်ပါပြီ။ဗမာပြီးတော့အိမ်ထဲရပ်ထားတဲ့ကားကိုညမီးခွက်ဖြစ်ပေါ့။ဆံမရောက်ဖြစ်။ရှင်းသလား?ရှင်းပါပြီ။အေးခဲ့တာအဲ့ဒါဇန်ဇန်။သဘောပါလား?ဟုတ်ပါပြီ။စားတယ်အေးအေးစိစိစားနိုင်တယ်။လွတ်လွတ်လပ်လပ်စားနိုင်တယ်။ဟိုမှာအဲ့လိုစားနိုင်မအေးအောင်။အိမ်ထဲတော့လေ။လျောင်းไทยเยอะกว่าเบเชิงมามาอีสานเลยอ่ะเนาะกูเค้าเนี่ยเตียงเนี่ยเอเอซีซีเตียงกูอยากยัดเลยเอซียัดเลยอยากตั้วให้พอเออโอเคซ้ายให้พอครับครับแล้วเป็นสัน4บายัดอ่ะบาจ้ะสีกาสีกาสีกาရှိရင်ဇန်ရတယ်စီကာမရှိရင်ဇန်မရဘူးကဲဒီလိုတွက်လို့ရမရတော့ဘယ်လိုပထမဇန်ဒုတိယဇန်ဒုနဲ့မှမဆိုင်ပဲဘယ်လိုသူဆိုင်အောင်လုပ်မလားလုပ်ဖို့ထားလို့ကို15မိနစ်ချူပါဆိုတာတော့ဖြောင်းရအောင်ရှိရဘောပါတော့အဲ့တော့သူ့ကြိုက်ရကြိုက်ရဟောပါဘောမှန်ပါအဲ့တော့ဇန်ရကြည့်ရဘာလို့ရတာဟုတ်ပြီနောက်ဆုံးကြလုံးမြောက်ချင်းအာသဝတရား၄ပါးကာမောကဘောဂောကတိသောကဝိသောကအာသဝတရားတွေပြုလားပြုပါဘာသောဆိုတာဝဲကာမဂုံဝဲဩဃတွေထဲမှာဝဲဩဃတွေကနေလုံးမြောက်ချင်းစေတောဝိမုတ်တိနော်ဒီနေရာတော့နည်းနည်းလေးဖြည့်ပြောပါမယ်စေတောဝိမုတ်တိပညာဝိမုတ်တိလုံးမြောက်ချင်းနှမျိုးရှိပြောစေတောဝိမုတ်တိစေတောဝိမုတ်တိဆိုတာစိတ်ဤလုံးမြောက်ချင်းနော်ပညာဝိမုတ်တိဆိုတာကတော့အဆုံးဖြတ်ချင်းလုံးမြောက်ပါအလုံးစုံအဆုံးစုံလုံးမြောက်ခြင်းလုံးမြောက်ခြင်းဘယ်လိုမျိုးရှိလဲအခုခင်ဗျစေတောဝိမုတ်တိစိတ်လွတ်လွတ်လပ်လပ်နေထိုင်ဖို့ရကဲစီးနဲ့ဘောင်နဲ့နေတဲ့လူကလွတ်လပ်သလားစီးဘောင်မရှိတဲ့လူကလွတ်လပ်စီးဘောင်နဲ့နေတဲ့လူကလွတ်လပ်တယ်ဟမ်စီးဘောင်စီးနဲ့ကမ်းနဲ့ဘောင်နဲ့နေတဲ့လူကလွတ်လပ်သလားစီးမဲ့ကမ်းမဲ့ဘောင်မဲ့နေတဲ့လူကလွတ်လပ်သလားစီးနဲ့တန်လည်းပြရမှာတန်ပြရဘာဖြစ်ချင်ကြတာလဲပြောဘူးလေတော့အရင်တွေ့ကြုံပြီးပြောပြအခုလဲပတ်တာပဲပြောမှာပေါ့နော်ဘုန်းကြီးတတိထားမိလားတဲ့လိုက်ဖို့လဲဆိုပြီးဒီမှာ20လမ်းကြာတယ်ပြောဘူးဘယ်လိုလုပ်ကုန်ကြီးကြီးစရာမဟုတ်ဘူးသူ့လမ်းသူ့သွားตุลันตุบ้าเลยจ้ะตุซีก้าเนี่ยตุมองเลยญี่ปุ่นก็ฆ่าได้ตลอดตั้งอุ๊ยแล้วไต้หวันยောက်ตัวได้คราวเจอไต้หวันมาเจอก้าไรมาจูเจ็บเก็บบะลอกเนี่ยอสิ้นเพียงเนี่ยก้าปิ๊บๆชีเป่งนอกเป่งเบ้เป่งอกုံเป่งเนี่ยไต้หวันอ่ะได้แล้วซีก้ามีซีก้ามีวินญาณวินถั่วเจียนถั่วมีเจียนเจียนสิตรุနိုင်ငံมายินไต่ตาปยัตนากูหมดเตะก้องพอพี่น้องมามาအဲ့ဒီမှာဟောတာလည်းမကြဘာဖြစ်လို့စီကံနေသူစီကံနဲ့သူမောင်းနေတာလို့ဘာမှမလို့ဟုတ်ဘူးဟောတော့ဖြစ်နေပြန်ဘုံကတော့မွန်းတီးနေတာတော့ဘာဖြစ်လို့ထွက်ချင်ရကထွက်ဝင်းနေတာရှေ့မကြီးနောက်မကြီးစီကံရှိတော့ဘုရားလို့ကိုယ်တိုင်လည်းမောင်းတာပါမောင်းလည်းမောင်းအဲ့တော့ရှေ့ကကားတစ်စင်းရှိတယ်ကြည့်ရမှာပါလေ။ညာကျော်၊ဘေးကကျော်၊သူပါလို့ပါလေ။ဒါပေမဲ့မြန်မာမျိုးတွေကတခုတော့ရှိတယ်။နော်။စိတ်တော်ပရိယဘိညာဉ်တွေတော့ပုံရ။ဆံမရဘူးမြန်မာမျိုးအဘိညာဉ်ရ။အဲ့ဒီဘိညာဉ်ကပါလေစိတ်တော်ပရိယဆိုတော့သူတို့ဘာစိတ်အကြံကိုသိတယ်ဘိညာဉ်။ဘာလို့ဒီကောင်ကိုွင့်ပါလား။ကိုယ်ဘူးလားငါရှိရဖြတ်ပါလားမဖြတ်ဘူးလားဒါအပိုင်းဆုံးပြတ်ပြီးမှသွားတယ်เนาะတော့မင်းဘယ်လုံးမှသွားလို့ပြအခုတော့သွားအေးစစ်စစ်ပဲကြော်သွားလိုက်ကြတော့ချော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 
ပေါင်းလိုက်တာဘာမှလုပ်စရာမလိုဘာလို့ဆိုတော့သူတို့ကားတွေကြည့်လို့လည်းကုန်ရှင်းလို့တန့်လို့ဂျိုချက်မရှိဘူးနော်တို့နိုင်ငံမှာတော့ဘေးကဖားလိုက်ရအရှိရဖားလိုက်ရနောက်ကဖားလိုက်ရနေကြတော့ကားရစီလုံးနဲ့ပတ်ဒီကြီးရင်သုံးတန်ပတ်ဒီသုံးတန်ဘောဖားလားဘူဒီမှကြည့်တော့ကားလေးတွေကတန့်လို့ဟောဟုတ်တာပေါ့ဘာရှိလို့ရှိရစီကရှိတော့စိတ်လွတ်မြောက်မှုရမြရပါတယ်စေတောဝိမုတ်တိပညာဝိမုတ်တိပညာဆိုတာစင်ကျင်ဉာဏ်เนาะစင်ကျင်ဉာဏ်နဲ့စင်ကျင်နိုင်တဲ့ပိုင်းခြားနိုင်တဲ့ဉာဏ်ဒီလည်းလွတ်လပ်ခွင့်ရပါတော့ခက်ခက်ကြီးကြီးစဉ်းစားကြရသူကဒီလမ်းမှာငါးကြတော့ခုနကခုသွားတယ်နောက်ကတိုက်မှလည်းမဟုတ်ဘူးရှိရတာတိုက်မှာဟုတ်ကလားဒီတိုင်းပဲအဲ့တော့လွတ်လပ်ခြင်းဆိုတာလွတ်မြောက်ခြင်းဟာဘယ်ရလားလွတ်လပ်ခြင်းဟာစီကံအဲဝိမုတ်တိဆိုတာလွတ်မြောက်တာနော်လွတ်မြောက်ခြင်းလွတ်လပ်ခြင်းဟာစီကံရှိမှာစီကံမရှိရင်လွတ်လပ်ခြင်းလည်းမရှိဘူးလွတ်မြောက်ခြင်းလည်းမရှိဘူးဒါတော့ဘယ်သွားသွားပူနေရတာကိုလူကိုလူတွေကလည်းကြော်ခြင်းလို့ကြော်သူတို့ကလည်းကြော်ခြင်းသူတို့ကြော်ဒီလိုင်းကနေကိုလိုင်းကြော်ကိုလိုင်းကနေဒီလိုင်းကြော်ရန်ကုန်မှာကားမောင်းနေတဲ့ခက်စိတ်ကကတ်ပြီးတော့ဒီကွာကိုကလမ်းချဟုတ်အဲ့လိုမှဖြတ်မတဲ့ဒီလိုတော့ဘလို့လို့ရောက်ရောက်ကနေတန်းစီလေဂျပန်ချင်းမချင်းဘူးနောက်ကမစီဘူးကွာကြားတယ်ကြားတယ်ဝင်ပြီးတော့ကြားရတယ်ကိုလက်ညိုးလေး6000ပို့ပြီတော့တော့တော့ရအောင်ရောက်ပါအဲ့တော့ဘုန်းကြီးဟိုဘက်လက်ညိုးလေးထိုးလိုက်တော့ဘာလို့မှလည်းကြားတယ်ဝင်ပြီဘာလို့ကတော့ဟုတ်နေတာပဲဒါပေမဲ့ခါကြည့်သွားလိုက်ဘေးကကြည့်သွားလိုက်ကားသင်းလို့လည်းအရာကြီးရှင်းတော့ဒါပြီလွတ်မြောက်ခြင်းဟာဘယ်ရလားဒါပြီအားလုံးပဲတစ်ချက်ဆင်ခြင်းအဲ့တော့ကိုယ်မျိုးကိုယ်ပါတာကိုယ်သာသနာကိုတကယ်အစ်စ်တန်းမြင့်မြင့်စောက်လျှောက်ခြင်းတယ်ဆိုရင်ဆင်ခြင်းရှိရဟောတစ်ချက်တည်းနော်လူလေးအင်းလေးဟုတ်လားနေရာလိုချင်တဲ့နေရာပြည့်ပစ္စည်းလိုချင်တဲ့ပစ္စည်းရမယ်ဟုတ်ကဲ့လားသူတော်ဘာအကျိုးကိုလည်းဆောင်စီရမယ်ကိုယ်အကျိုးလည်းဆောင်စီရမယ်ကိုယ်မျိုးအကျိုးလည်းဆောင်စီရမယ်ဒီတည်းရောက်ရင်းနဲ့လည်းပြည့်စုံရမယ်ဆိုတော့ဒီ10ပါးသောအချက်တွေပြည့်စုံဖို့ကတခုတည်းထင်ရတယ်။ရှင်းလားလေး။ဒါတော့အလုံးသီလတာလုံကြုံအောင်ထိမ့်မယ်ဆိုရင်ကိုယ်မျိုးကိုယ်ပါတာကိုယ်သာမတာကိုစောင့်ရှောက်နိုင်ခြင်းရှိပါတယ်။ရှိပါရှိ။ရှိပါရဲ့။ညုံသလား။ရုံပါရဲ့။အဲ့တော့10ပါးသောလူအင်းတွေပြည့်ဖို့အတွက်ဘာထင်ရလဲ။သီလစောင့်ထင်ရ။သီလစောင့်ထင်ရမယ်ဆိုတော့သူတို့ဘာကိုထိမ့်ခဲ့ရမလား။ကိုယ်ကိုယ်တိုင်ထင်ရ။ကိုယ်ကိုယ်တိုင်ထင်ရ။ကိုယ်စီကိုစီသာအသိတရားနဲ့သိကြတယ်ဆိုရင်လို့အလို့ရဲ့ဆန္ဒမှန်မြတ်ပြီးနိုင်တဲ့ပုဂ္ဂိုလ်မှာမပြည့်ဝသူတွေမှာဖြစ်တဲ့လောဘဒေါသမောဟတွေလာနေတာလူတွေလားလောဘပါဗျာတစ်ချက်တစ်ချက်နောက်ခုအချိန်ရလဲကြုံနေပြီတို့တရားအထုတ်ဖို့အချိန်ရလဲယူအောင်အဲ့တော့ဗျာပြည့်စုံအောင်စာခိုက်ပါဗျာသီလလေးတစ်ချက်ချင်းနဲ့အလုံးစုံပြီးနိုင်ပြီးနိုင်ပြီးနိုင်ပါဗျာတိလာကိုကိုစီစောက်ချင်းလိုက်တာနဲ့လွတ်မြောက်ခြင်းရမရလွတ်မြောက်ခြင်းဉာဏ်နဲ့လွတ်မြောက်နေပြီဆိုရင်ဒီဘုက္ကူမှာဟောဒီဘက်ကမပြည့်စုံသူတွေတောင်းတာနဲ့တောင်းတာမှုတောင်းတာရလွတ်ပါပါတိလာစောက်နေတဲ့သူကပြည့်စုံမှုရှိပြီရှိပါတယ်အဲ့ပြည့်စုံမှုရှိတဲ့တော့မပြည့်စုံသူတွေရဲ့တောင်းတချက်တွေတောင်းတာရလွတ်ပါပါတစ်ခါတိလာစောက်ချင်းတဲ့ဘုက္ကူကကြောင်းကြစရာလုံမလို့လွတ်ပါပါဒါဖြင့်မပြည့်စုံသူတွေကြောင်းကြတဲ့ဒေါသရောသူ့မှာလာစရာလုံမလို့တိချာနာတိချာနာတော့အရေးကြီးလို့လို့နော်အမှုစိတ်ပြောမယ်ဆိုရင်တော့နောက်တစ်နေ့ထပ်ပြောနေရတယ်အဲ့တော့နောက်နေ့ပြန်တည့်ရပြောစရာတတ်တတ်ကြံနေတယ်အဲ့တော့ဒီတော့ကိုဒီနေ့ဒီနေရာမှာပဲဒီကိုချုပ်ပါပါချုပ်တော့မယ်ဆိုတော့အားလုံးစဉ်းစားကြည့်နော်တီလာနဲ့ပြည့်စုံအောင်နေတဲ့ပုံကိုဒီလူတရရမရရပါတယ်လူတရရနေတဲ့လူရပြည့်နေတဲ့ပုံကိုတယောက်မှာလူလောဘလာစရာမရှိပါဘူးတခါလူတရရတော့တခါကြောင်းကြမှုကောလာစရာရှိသေးလားရှိပါဘူးအဲ့တီလာစိက္ခာရှိတဲ့လူကကြောင်းကြကင်းမကင်းကင်းပါတယ်ကင်းတဲ့လူဒေါသရှိဦးမလားရှိပါဘူးခါတီလာရှိတဲ့ပုံကိုမှာတီလာဒီအဆုံးဖြတ်ကိုပေးနိုင်တဲ့အတွက်သူ့မှာဆုံးဖြတ်ပိုင်းခြားနိုင်တဲ့အသိပညာရှိမရှိရှိပါဘူးပညာရှိသူဟာပညာမဲ့သူရဲ့ဘောဟလာစရာမရှိပါဘူးဝေဝေစရာရှိပါဘူးဘာလို့ဘာဖြစ်နေတာမသိဘူးတော့ဟိုဟိုတို့မြန်မာတိုင်းကလည်းပြောတယ်ဘာဖြစ်လို့ဆင်းနေလဲဘာဖြစ်လို့ဒီလိုဖြစ်နေတာဟုတ်ပြီနော်ဒီမှာဘာဖြစ်လို့ပြောကြရလို့အကုန်ပြီးပြီလားဘယ်အကြောင်းကြောင့်ဘာဖြစ်တယ်ဘယ်အကြောင်းကြောင့်ဘာဖြစ်တယ်မှန်ပါရှင်းတယ်နော်ဘုံမှာတွေ့ဝင်နေတယ်အဲ့ဒီတွေ့ဝင်မှုကိုဒီမှာတွေ့ဝင်စရာမလိုဘူးဆိုတော့တိလစိက္ခာရှိတာနဲ့တကွမောဟကလည်းလုံမြောက်မှုရှိမရှိရှိပါတယ်ဗျာအားလုံးပါတာမှန်ပါဗျာရ
ဤတံကဤတံပါဒါကြောင့်သာသနာမှာသီလသမာဓိပညာသိက္ခာပဒေယသုံးရပါဗျာအခြေခံပါလေသီလပါဗျာသီလသီလကသီလကိုဆိုတာသီလနောက်ကသီလလုံးကြုံအောင်ထိနေပြီဆိုရင်မဖောက်မပြန်သီလထိနိုင်ပြီဆိုပြီးတော့သူ့မှာဘာပါသွားပြီလဲသမာဓိသမာဓိဆိုတာဖြောင်းပါခြင်းတည်ကြည်ခြင်းကိုလုံးတဲ့လုံးကိုဖြောင်းပြောင်းမှတ်မှတ်မကွေ့မချောက်မပေါက်မပြက်ဖဲလုံနိုင်တာသမာဓိဆိုတော့သီလစောင့်ထိရင်ဘာနဲ့ပြည့်စုံပါသမာဓိသမာဓိနဲ့ပြည့်စုံတခါသီလစောင့်နေရင်လည်းတမာတိရှိတဲ့ပုဂ္ဂိုလ်ကဟုတ်တိုင်းမှန်စွာမြင်မမြင်မြင်ပါတယ်ဗျာ။ဟောငါတို့စီကရှိလို့ခေါ်နေနေတယ်စီကရှိတဲ့လူတွေကြားထဲမှာဒီလိုလွတ်လွတ်လပ်လပ်နေနေတယ်စီနဲ့ကားနဲ့သွားလို့လာလို့ငါတို့မှချမ်းသာနေတယ်လို့ပညာတွေလည်းပြည့်စုံပြည့်စုံပြည့်စုံပါဗျာ။သီလကိုစောင့်ချင်းလိုက်တဲ့နောက်ကတမာတိကောပညာကောတွဲပါမှန်ပါပါဗျာ။ရှင်းလားရှင်းပါတယ်။ဒါတော့သဘောပေါက်သလားပေါက်ပါဗျာ။ဒါပေမဲ့အမျိုးဘာသာသာသနာကိုစောင့်ရှောက်ရှင်ရင်တိရစွာကိုကိုစောင့်ရှောက်ခြင်းရေတိရစွာပဲအားလုံးလွတ်မြောက်ခြင်းရေတိရစွာပါညာလေးတစ်ချက်တည်းနဲ့ပြီးမပြီးတိရစွာပါဗျာအဲဒါအလုံးစုံဘုရားကပြောလိုက်တယ်မင်းတို့လိုတရခြင်းတိရစွာပါဗျာကောင်းတဲ့စုနဲ့တိရစွာရှင်းလားရှင်းပါတယ်အဲ့တော့ကောင်းတဲ့စုနဲ့ပြည့်စုံတော့ထိုင်ဆောင်နေရမှာလားတိရစွာပါဗျာတိရစွာဆိုတော့သတိထားတိရစွာပါဗျာတိရစွာပါဗျာဒီကထိနေတဲ့လူကသတိမူရိယပညာနဲ့မှထိနေတယ်ဟုတ်ပါဘူး။ဒီပြညာမပိုင်။ဒါတော့တတိယဦးရပညာနဲ့ကြီးတော့ဟောဒီခန္ဓာကြီးကမြဲလားမြဲ။မြဲပါဘူးဗျာ။ဘယ်ပိုင်လားမပိုင်။မပိုင်ပါဘူးဗျာ။မပိုင်တဲ့ခန္ဓာကိုကြီးကျတယ်။ဘာမှစီကံဖို့ဆရာတို့ပေါ့။မှန်ပါဗျာ။ဟမ်။တမန်တော်ပါလားမပိုင်တဲ့ခန္ဓာကိုကြီးတယ်နဲ့ပိုင်လို့လုံးဝရင်ဟုတ်ပြီ။တမန်ပါဘာပိုင်တဲ့ခန္ဓာကိုကြီးပြောနေစီကံဖို့ဆရာကြောင့်မရှိပါဘူး။သီလပြည့်ဆရာကြောင့်မရှိပါဘူး။မရှိဘူးဆိုတော့ခန္ဓာဘာသစ္စာဆောင်ထိနေတဲ့ဉာဏ်ကမေတ္တာသစ္စာမလေးဆောင်ထိနေတဲ့ဉာဏ်ကမေတ္တာသစ္စာအဲ့ဒါသစ္စာဆိုတာသတိဝိရိယပညာတွေပြည့်စုံနေတာမဲ့ခေါ်တာမှန်ပါဗျာ။နမ်မှန်ကိုရှောက်တယ်ပြောတာမှန်ပါဗျာ။ရှင်းတယ်နော်ရှင်းပါဗျာ။ဒါပေခန္ဓာကဘာသစ္စာမေတ္တာသစ္စာဆောင်ထိနေတဲ့ဉာဏ်ကမေတ္တာသစ္စာအဲ့ဒါမေတ္တာသစ္စာသီလအခြေခံပြီးဆောင်ထိလိုက်ကြပြီဆိုတော့ဒီဘက်ကလောဘဒေါသမောဟလာအောင်လာပါဘူး။ဘာရင်အကြောင်းတရားသိမသိသိပါဗျာ။အကြောင်းသိမှတော့အကျိုးလာပြအကြောင်းရှိပါဘူးဗျာအကြောင်းရှိလို့အကျိုးရှိပါဘူးအကြောင်းချုပ်ရင်အကျိုးရှိပါဘူးဒါဖြင့်လွတ်မြောက်ရအမှန်ကိုရနိုင်မရရနိုင်ပါဘူးဗျာဘာလေးတစ်လုံးနဲ့တိလာပါဘူးဗျာဒါဖြင့်ညတညလုံးပြောရကြပါတိလာပါဘူးဗျာကျေနပ်တယ်ကကျေနပ်ပါဘူးဗျာဒါတော့အရေးကြီးမကြီးကြီးပါဘူးဗျာကိုမျိုးကိုဘာသာကိုသာသနာအတွက်စောင့်ထိတ်ဖို့အလိုအဆုံးဟာတိလာပါဘူးဗျာတိထားတိလာပါဘူးဗျာတိလာပါဘူးဗျာဘုရားကိုကြည့်ကိုသူများလည်းညှို့ထိုးလာဟုတ်ပါဗျာဆရာတော်ပြောတာနော်နေတော့နေတော့ထူတာနေတာကိုယ်မဟုတ်ဘူးဟာနေတော့လာကိုယ်တော့လာကိုယ်တော့လာကိုစီကိုစီမှန်ပါဗျာကိုစီကိုစီနှလုံးသားထဲမှာအတိတိခေဖို့လို့လားသူများမကြည့်နဲ့ဟုတ်မှန်ပါဗျာဘာလို့လဲဆိုတော့ဒါလေးထည့်ပြောတာကျုပ်တို့မြန်မာလူမျိုးစွန့်တယ်ဘာစွန့်လို့သူများကြည့်ရှင်းသလားရှင်းပါဘူးဘုရားပုံသူကြီးဟုတ်ပါဗျာဘယ်ငင်ရပုဂ္ဂိုလ်တွေအဘိညာစေတောရိယတော့ဘုမေနေဘုမေနေဘုရားစေတောရိယစေတောရိယဆိုတော့ကိုယ်ကြံသိတာလားသူများကြံတော့ဘုတို့တို့ထူးတာရှင်းလားအဲ့အဲ့ဒီအဘိညာကြီးနဲ့သူများတော့မကြည့်ကြပါနဲ့တော့အခုကိုယ့်ကိုယ်ကိုပါရှိအောင်စီလစီကံရှိအောင်ကြည်သီလရှိအောင်လို့ဟုတ်ကလားအဲ့ဒါပဲသတိထားဘုရားခန္ဓာနှစ်ပါးခန္ဓာပါးဘာသစ္စာဒုက္ခသစ္စာသိတဲ့ဉာဏ်ကမေတ္တာသစ္စာသီလကသမုဒ္ဒယသစ္စာကောင်းခန္ဓာမလာရာကသီလသစ္စာသစ္စာဘယ်နှချက်ကသစ္စာအေကေလူတ္တဇာလိကျေတပြေတကိမသာလိယသန္တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့ကြောင့်မမေ့မလေးအောင်မပေါ်စားသောသတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြဂင်ကလေးမှာကိုယ်မျိုးကိုယ်ပါသာကိုယ်သာသနာကိုကောင်းစွာပြုစုထိမ့်သိမ့်စောင့်ရှောက်နိုင်သောလွတ်လပ်သူများအဖြစ်လူဖြစ်ကြိုးနှံ့နိုင်ဖို့အတွက်သီလမပြတ်စောင့်ထိမ့်ကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီညနဲ့ပဲတော်ကြောက်စုသာသာဒီလိုခွေထိုင်တဲ့ဒုဒုထိုင်တဲ့ညက်သက်တော်ထိုင်ကိုတော့ခါမမထားဘောင်းမမထား
ခါမမထာကောင်းမမထာလက်ပေါ်နံပါတ်၈လက်မထိတ်ချင်းထိကဆယ်ကွာလေးဖြတ်ညလက်ကွာလေးကြည့်ပြီးရင်လက်မထိတ်ချင်းထိတာဒီပြေလောချာရဲ့စိတ်လုံးပိနာဒီစုံအဖောင်းဖြားပြီးဒီကလေလေးကြီးကြီးမှမှရှူသွင်းမယ်ဝါအောင်ရှူအစကောင်းမှအတောင်းသေးဖြည်းဖြည်းမှမှရှူမှမှထုတ်ဘဝရှူဘဝထုတ်မှမှရှူမှမှထုတ်တို့တော့ကိုယ့်ရဲ့အသက်ရှူတဲ့အတန်းတပန်းလူနောက်ရှေ့ဖြစ်စီဓမ္မဆိုတာနောက်ရှေ့ရှိတယ်အတီးဒီကိုစီအတီးတရားနဲ့သူ့ခွင့်ရကိုခွင့်ရထိမ့်သိမ့်ဆောင်ရှောက်နေရမယ်ဆိုရင်လွတ်လပ်ခြင်းပြည့်စုံခြင်းချမ်းသာခြင်းတရားဘူတိုင်းစားရကြပါမယ်တောင်းတိုင်းပြည့်ကြပါမယ်ဒါကြောင့်တောင်းတဲ့ဆုနဲ့ပြည့်စည်တာဆိုရင်ကိုကိုယ်တိုင်းကံရှိဓမ္မဆိုတာနောက်ရှိခြင်းကိအဲ့တော့ဝါဝရှုဆိုတာအစုတ်ထဲမှာနေပြအောင်ဖြည်းဖြည်းမှန်မှန်ကိုသိတာရုံရှုမယ်ပြီးရင်သိတာရုံပြန်ထုတ်ဝါဝရှုဝါဝထုတ် breathing exercise လို့ခေါ်မိဒီကံထံကိုအားထုတ်ပြီးဖြစ်စေရှုဥစွာလိုအပ်The breathing exercise attention to the chin မိမိခန္ဓာရဲ့လိုအပ်ချက်တွေခန္ဓာရဲ့အားနည်းချက်တွေအဲ့ဒါကိုရှုကြည့်သိလိုက်ဘဝရှုခြင်းဖြင့်ဝရိယလုံလောက်ကိုလည်းတိုးစောပူဇော်ဖြစ်သွားမှန်မှန်ရှုခြင်းဖြင့်တတိမှန်မှန်ဆိုတာရှုတဲ့တိုင်ပင်ကလေးမှန်မှန်အလုံးတကြီးရှုစရာလည်းမလိုအလုံးတကြီးပြန်ထုတ်စရာလည်းမလိုရှုတဲ့တိုင်ပင်နဲ့ထုတ်တဲ့တိုင်ပင်မှန်နေရတယ်။ဘဝရှုဘဝထုတ်မှန်မှန်ရှုမှန်မှန်ထုတ်ကိုယ်တိုင်ရှုမှန်သိရတယ်။စေခြင်းခန့်ဥစွာလုပ်နေ။ဘဝရှုရဲ့ဘဝထုတ်မှန်မှန်ရှုရဲ့မှန်မှန်ထုတ်အဲ့ဒါလိုစေခြင်းခန့်လုပ်လို့တတိနဲ့ဝရိယညီပြလာပြီဆိုမှအလိုက်သင်လေးရှူမှန်းသိထုံမှန်းအဲ့ဒါကတော့ကြိုးပေါက်ကပြိုင်းဆောင်ပါဘူးကြိုးပေါက်ကပြိုင်းဆောင်လေကတဲ့ရေသွင်းရေထုတ်လို့တာကြိုးပေါက်ရေထုတ်ပေါက်အဲ့ဒီရေထွက်ပေါက်မှာမြိုင်ကလေးကခြေတော်တစ်ချောင်းနဲ့ရပ်ပြီးတော့သူစောင့်ကြည့်နေတဲ့ရေရေကတော်တော်လွင်စီးမြိုင်ကလေးအဲ့ဒီမှာမပိတ်မတော့ကြည့်ကြည့်နေရင်ဒီရေထဲမှာငါးလေးတောင်ဖြတ်တာဖြတ်တယ်ဇက်နဲ့ပေါက်စားအဲ့တော့မြိုင်ဒီရေကိုကြည့်နေတာသူဘာစောင့်နေတာလဲဆိုငါးကိုစောင့်ရေကိုကြည့်ခြင်းမဟုတ်ပါဒီနှစ်သက်လုံးလုံးမဟုတ်ပြန်လို့လုံးလုံးမဟုတ်တံခိုးထမ်းလုံးလုံးမဟုတ်အဲ့ဒီရေထဲပြတ်လာမဲ့ငါ့ကိုစောင့်ကြည့်နေတာဘာမိတ်မတော့ဘူးတရားတို့မဲ့ယောဂီလည်းဒီတိုင်းပါပဲဝိနည်းရှုရှုမှန်းသိထွက်လီထုတ်ထုတ်မှန်းသိသို့တော့အဲ့ဒီလေဒီဖလိုးဝိနည်းခန္ဓာကိုယ်ရဲ့စီးဝင်သွားတယ်ထွက်လီခန္ဓာကိုယ်ရဲ့စီးထွက်သွားတယ်အဲ့ဒီဖလိုးဒီစီစင်းနေခြင်းကိုကြည့်နေတယ်ဗျိုင်းတာအဲ့ဒီရေကြည့်နေတာဟုတ်ဘူးရေထဲဖြတ်လာမယ်ငါ့ကိုကြည့်တာဒီတိုင်းပဲရောက်ပြီဝင်လေနောက်လဲလိုက်ဆရာမလို့ထွက်လေနောက်လဲလိုက်ဆရာမလို့လေလေဘလောက်များလဲကြည့်ဆရာမလို့ရှူတဲ့လေလေရှူတဲ့လေနဲ့နာသီးများနဲ့ထိတယ်ထိတယ်ထိလာတယ်ဆိုတာငါ့ပေါ်လာတယ်ဒူးအဲ့ဒီထိလိုက်တာလေးသိတယ်ထုတ်တယ်လေလေနာသီးများနဲ့ထိတယ်ထိတာလေးထိတိုင်းပြီထိတော့ပြီအဲ့တော့ထိတဲ့အာယုန်လေးတစ်ခုကိုရှူတိုင်း
TSD, Chodai TSD. The key point of the Anabana Kematan. And unfortunately, Manutan will be on the day. TA Ion in the cool, suicide be cheap, some cheap. Let me measure the ink of Piazza, measure the data in Genie. But told the ink of Matol data in Genie, Tima, the name. Manutan, your life. Who are the Manaka Matasura, the Marie to them? The Maria, Mega Chica, Lemmy, the Dina, Waria, Chica. Any the Divonia, Mega Chica, Lemmy, Dina, Chica. Could all of the Rishibo, Maria Shibu, Shirus or Kanabu, control the layer, done, out of discipline. Tiny day, yin yin tiny. Pia Babiole. ပြန်ပြောရစကားလေးမှတ်ထားဒုညာကာရကတော်ဝရုခမူလကတော်ဝနိတိတတိပလင်္ကံအာဟုစိတ်တော်ဥဆုံကာယံဒုညာကာရကတော်ဝဒုညာအာယုတို့ကင်းစိတ်ရအယံရုခမူလကတော်ဝတိပိယေဝါပိယေစိတ်ငြိယခြင်းကကြီးနိတိတတိပလင်္ကံအာဟုစိတ်တော်ပလင်္ကံအဘုဇ္ဇေယထဲဝဲထောက်ဝဲခွက်ခွေနိတိတတိထိုင်နေ၍ထောက်ဝဲခွက်ခွေထိုင်နေ၍ကုသောလိုတုံတုံခွေရဖြစ်စေဒုတုံရဖြစ်စေထိုင်နေ၍ဒါဘုရားပြောတဲ့အတိုင်းဥဇုံကာယခန္ဓာကိုမမှတ်ထားခန္ဓာမှတ်ထားကောင်းမှတ်ထားအဲ့ဒါစိတ္တအဲ့ဒီစိတ္တကိုကုသောလိုလိုက်တာသီလခန္ဓာကိုယ်ကိုစောင့်ထိတ်တာရှင်းစွာ control your body ဒီကိုယ်ကိုထိတ်အဲ့ဒီကိုယ်ကိုထိတ်ဖို့ဘယ်သူပါလဲစိတ်ပါအဲ့ဒီစိတ်ကလေးဟာငြိမ့်နေပါကိုငြိမ့်ဒါကြောင့်စိတ်ဆိုတာစိတ်ဆိုတာအာယုံကိုပြီးစိတ်ဒီအစင်းအပန်းအနတ်အရာတာကြည့်ကြည့်စောစောတော့တော့တရားရတာဆိုတဲ့ထဲတိုင်ပင်ချပြရတာအစင်းဆိုတာတရားတလုံးအတန်ဆိုတာတရားတလုံးအနံ့ဆိုတာတရားတလုံးဒီတိုင်းပင်ဟောက်ပြန်ခန်းစားမှတ်သားပြုပြန်တလုံးချင်းဟောက်ပြန်ကရူပခန္ဓာတရားတလုံးတလုံးချင်းရဲ့အတိတ်ပဲပေါ်လွင်စေခြင်းလို့တလုံးချင်းဆိုဖို့ရှိကတိုင်ပင်ချပြဒါလက်ဖြံပြောလုံးစင်ပါလေလို့တရားတစ်လုံးတိုင်းတစ်လုံးတိုင်းမှာတန်ဖို့ရှိတယ်။သူတတ်တည်တယ်သူရှိတယ်။အဲ့တော့ကိုစိတ်ဆိုတာအာယုံကိုသိတာစိတ်။အစင်းအာယုံတွေအတန်အာယုံတွေအနှံ့အာယုံတွေပေါ့။ဒီပြည့်စံနေတဲ့စိတ်။အာယုံသမီးအာယုံဆွေအာယုံမြို့အာယုံတွေနဲ့လေပြည့်စံနေတဲ့စိတ်။အဲ့ဒီစိတ်ကိုအရင်ဆုံးထိမ့်သိမ့်တယ် control your mindand body children who seek to take control the second shima tenuya second snit shima thain thain ni pan kan any sick thain ni ma man bian yin le lan ma ma myaw da lan sick so la ba le ayon wo ti sa sick er de khu li do ayon wo su sai nai ma tamali so la phit de အဲ့တော့ရှိဦးသွားခန္ဓာကိုငြိမ့်သက်စွာထိနေတယ်အာယုန်တွေပြားမှာဆိုမျက်စိကိုပိတ်လိုက်တယ်ပါးစပ်ကိုပိတ်လိုက်ပြီးတော့မှနာသီးပြားကလေးဘာအထောက်ကိုပစ္စည်းမှမလို့ဘာကုန်ကျစရိတ်မှမလို့ဘာအခက်ခဲမှမရှိဘူးအရင်သွားရင်နေရင်ထိုင်ရင်အချိန်မရရနိုင်တယ်ဝင်လေထွက်လေအဲ့အာယုန်တွေကခုစောင့်ပြီးတော့ရှူလိုက်သည်ထုတ်တိုင်းသည်အဲ့လေးချင်းရှိတဲ့လူကနာပြီးများမှာထိတိုင်းသည်အလေးချင်းမရှိသေးတဲ့လူကတော့ဒီ15မိနစ်ပြည့်မှာငါအသက်ရှူတိုင်းသိရမယ်ရှူထုတ်လိုက်တိုင်းသိရမယ်ဒိဋ္ဌံနေတင်ပြီးတော့အထုတ်အဲ့ဒါမလုပ်နေတာလေစိတ်ကိုပြေသက်စွာထိမ့်သိနေတာဘာနဲ့ထိမ့်သီလနဲ့ထိမ့်စောင့်ထိန်ခြင်းကိုယ်ကိုစောင့်ထိန်တာကိုယ်ရုပ်ကိုထိန်တာ
Control your mind and body. Piyama, Seko, Temi, Tensiya, Me, Connection. Connect, Lopi, Bami, Chua, Piusu. Tame, control, Tame, concentrate. Concentrate, Chua, Ayole, Kurema, Tidai, Seko, Anechana, Seko, Susi, Vrata, concentration. Concentrate your mind. Say go. Nadi Pyangaliva Dugo. Thank you. Pidama. Connection. Say Kali Nita Navi. Soma Samchi. Pasi Ti Poli. Dova Se Pola. Dova Se Pola. Sajin Se Pola. Dwanjin Se Pola. Dhaliri. Dhaliri Vrata Hova Paiko. Ena Pidama. You be in Siamme, Macondo City Pay, Gondo City Women, Macondo City Pesha, Gondo City Lady, so repair low. Repair your mind, Tanga, Western, Pinyasi, Lady. Tanga, who chills our battle, control your mind and body. Chills our Kanaku. Concentrate your mind to the Siku Nami Piyama Susi Thalai Pa. The deep level of Pachi. Long, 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 long
ကတုံးပါပေးကြရအောင်ဒီတော့တပါးသူတပါးသားသူတရားတို့အားဘေးဒုက္ခအန္တရာယ်ဆွေဆွေမကင်းဝေးတွံ့ပြောက်ပါစေခြင်းလို့ကရုဏာရှိရှု၍သစ္စာပြုပါဖြစ်ပါလေ။အဲအားလုံးသစ္စာပြုအောင်လိုက်စွာဘဝသောတံဘဝသောတံသာစီဘုံကျော်သာစီဘုံကျော်ဒိဋ္ဌောလောကံတကူဝိတုဒိဋ္ဌောလောကံတကူဝိတုသစ္စာဝဇိနာဣတိနာသစ္စာဝဇိနာဒုက္ခမုစ္ဆန္တုပါဏိနောဒုက္ခမုစ္ဆန္တုပါဏိနောယသဝဘယတိယသဝဘယတိဘဝယေယင်ကိုဘဝယေယင်ကိုဘူမြောက်ပြီးဖြစ်၍ဘူမြောက်ပြီးဖြစ်၍လောကဤအဆုံးသို့ရောက်လျေလောကဤအဆုံးသို့ရောက်လျေလောကကိုသီသောပုဂ္ဂိုလ်သည်ဘောဓာဟုသီသောပုဂ္ဂိုလ်သည်အကေ၍ဖြစ်အံအကေ၍ဖြစ်အံဤကဲ့သို့ဖြစ်သည်ရှိသောဤကဲ့သို့ဖြစ်သည်ရှိသောဤမံကံသောသစ္စာစကားကိုဆိုခြင်းကြောင့်ဤမံကံသောသစ္စာစကားကိုဆိုခြင်းကြောင့်တတဝါအာလုံးတို့သည်တတဝါအာလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှာဆင်းရဲဒုက္ခအပေါင်းမှာသောမြောက်နိုင်ကြပါစေကုန်သတည်းဒီဝေလုံးမြောက်နိုင်ကြပါစေကုန်သတည်းယတိတန်တိကမောမက်ကောယတိတန်တိကမောမက်ကောမောခောစစ္ဆန္တိကံဒုက္ခံမောခောစစ္ဆန္တိကံဒုက္ခံဣတိနာသစ္စာဝဇိနာဣတိနာသစ္စာဝဇိနာဒုက္ခမုစ္ဆန္တုပါဏိနောဒုက္ခမုစ္ဆန္တုပါဏိနောမေတိမေတိနိဗ္ဗာန်သို့ရောက်ကြောင်းတရားဖြစ်၍နိဗ္ဗာန်သို့ရောက်ကြောင်းတရားဖြစ်၍နိဗ္ဗာန်သည်လေနိဗ္ဗာန်သည်လေဧကံစင်စေဧကံစင်စေသံသာသောတရားသည်သံသာသောတရားသည်အကေ၍ဖြစ်အံအကေ၍ဖြစ်အံဤကဲ့သို့ဖြစ်သည်ရှိသောဤကဲ့သို့ဖြစ်သည်ဤမံကံသောသစ္စာစကားကိုဆိုခြင်းကြောင့်ဤမံကံသောသစ္စာစကားကိုဆိုခြင်းကြောင့်အတဝါအလုံးတို့သည်အတဝါအလုံးတို့သည်ဆင်းရဲဒုက္ခအပေါင်းမှာဆင်းရဲဒုက္ခအပေါင်းမှာကင်းဝေးတော့မြောက်နိုင်ကြပါစေကုန်သတည်းကင်းဝေးတော့မြောက်နိုင်ကြပါစေကုန်သတည်းသံဃောစေတိဏကန္တာရောသံဃောစေတိဏကန္တာရောဘုံညက်ခေတောအနုတ္တရောဘုံညက်ခေတောအနုတ္တရောဣတိနာသစ္စာဝဇိနာဣတိနာသစ္စာဝဇိနာဒုက္ခမုစ္ဆန္တုပါဏိနောဒုက္ခမုစ္ဆန္တုပါဏိနောသံဃာရောတိသံဃာရောတိသံသရာခီကေကိုသံသရာခီကေကိုမြောက်ပြီးဖြစ်၏ဘုရားပြည့်ပြည့်အတုမရှိသောအတုမရှိသောကုသိုလ်မျိုးစေ့ကိုကုသိုလ်မျိုးစေ့ကိုစိုက်ပျိုးရာစိုက်ပျိုးရာတေယံမြေကောင်းသပွဲတေယံမြေကောင်းသပွဲအကေ၍ဖြစ်အံအကေ၍ဖြစ်အံဤကဲ့သို့ဖြစ်သည်ရှိသောဤကဲ့သို့ဖြစ်သည်ရှိသောဤမံကံသောသစ္စာစကားကိုဆိုခြင်းကြောင့်ဤမံကံသောသစ္စာစကားကိုဆိုခြင်းကြောင့်ဘိဝေင္ကပါသောဤအာလောကတ္တဝါပေါင်းသို့ကုသိုလ်ဟုအမြရရကြကုန်သည်ဖြစ်၍မသူတော်တရားဘေးမသူတော်အမြဘေးမှအမြန်ဆုံးကင်းဝေးတော့မြောက်နိုင်ကြပါစေကုန်သည်သာသာ